Welcome to the Voice of America in Burmese. မင်္ဂလာညချမ်းမာတော်တာရှင်များရှင် VOA American အသံရဲ့ဒီဇင်ဘာလ5ရက်တနင်္ဂနွေညပိုင်း VOA မြန်မာပိုင်းအစီအစဉ်တွေကိုမြို့တော်ဝါရှင်တန်ကနေပြီးတော့တိုက်ရိုက်ထုတ်လွှင့်ပေးနေပါပြီရှင်။လိုင်းဒိုမီတာ1925 32နဲ့လိုင်းလမ်းမီတာ190ရူကနေဖမ်းယူနာဆင်နိုင်ပါတယ်ရှင်။VOA Radio အစီအစဉ်တွေကိုရုပ်သံနဲ့လည်းဖြည့်ဆွက်ပြီးတော့ထုတ်လွှင့်ပေးနေပါတယ်။ VOA ရဲ့ website ဆာမျက်နှာနဲ့ Facebook ဆာမျက်နှာတို့ကနေအချိန်နဲ့တပြေးညီဖမ်းယူနာဆင်နိုင်ပါတယ်။ဒီကနေ့ညပိုင်းအစီအစဉ်တွေကိုတော့ကျွန်မများသတင်းအောင်တာဝန်ယူတင်ဆက်ပေးပါမယ်ရှင်။ဒီကနေ့ညသတင်းမှာတော့ရန်ကုန်ကြီးမြနိုင်ကဆနားပြလူအုပ်ထဲကိုစစ်တပ်ကကားနဲ့အနောက်ကဝင်တိုက်ပြီးတော့ပစ်ခတ်လူစုခွဲတဲ့သတင်းအပါအဝင် NLD က NLD နိုင်ငံကသူရဦးတင်ဦးနဲ့စစ်ကောင်စီဥက္ကဋ္ဌတို့တွေးဆောင်တဲ့တဲ့ရင်ပါဝင်နောက်ဆုံးကနိုင်ငံနဲ့မြန်မာနိုင်ငံသတင်းတွေကိုကိုသားညုံနဲ့တူတင်ဆက်ပေးတော်မှာပါစဉ်ဟုတ်ကဲ့ပါရှင်အခုလိုနောက်ဆုံးရသတင်းတွေအပြီးနားဆင်ရမယ့်အစီအစဉ်တွေမှာတော့ကုလသမဂ္ဂဆိုင်ရာမြန်မာအမြဲတမ်းကိုယ်စားလှယ်တတ်မှတ်မှုနဲ့ပတ်သက်ပြီးတော့ဆုံးဖြတ်ချက်ချဖို့ကိစ္စကိုကုလသမဂ္ဂစီစစ်လက်ခံရေးကော်မတီကရွှေ့ဆိုင်းလိုက်တဲ့အကြောင်းကုလသမဂ္ဂကော်မတီဥက္ကဋ္ဌဖြစ်တဲ့ဆွီဒင်တမတ်ကြီးကသတင်းမီဒီယာကိုပြောတာတော့သူတို့တွေ့တာမှာလဲကုလမြန်မာကိုယ်စားလှယ်အရေးတမတ်ကြီးဦးကျော်မိုးထွန်းနဲ့ VOA ရဲ့ဆက်သွယ်မေးမြန်းချက်ကိုမြမဆွေရေးဆွေးနွေးကမ်းမှာနားဆင်ရဖို့ရှိပါတယ်။ဒီသတင်းနဲ့အတူရန်ကုန်ဆန္ဒပြမှုကိုကားနဲ့တိုက်လူစုခွဲခဲ့တဲ့အကြောင်းအမျိုးသားဒီမိုကရေစီဖွဲ့ချုပ်နာယကသူရဦးတင်ဦးကိုမြမစစ်ကောင်စီဥက္ကဋ္ဌဗိုလ်ချုပ်မှုကြီးမင်းအောင်လှိုင်ကဒီကနေ့သူ့ရဲ့နေအိမ်မှာတွားပြီးတော့တွေ့ဆုံခဲ့တဲ့အကြောင်းနဲ့အပတ်စဉ်ကဏ္ဍတွေထဲမှာတော့ကမ္ဘာမြန်မာမီဒီယာမြင်ကွင်းမြမပီကပေးစာများသတင်းတွေကတူတာထူးခြားစံပြသတင်းများစတဲ့အစီအစဉ်တွေကိုထုတ်လွှင့်ပေးဖို့ရှိပါတယ်ရှင်။အခုဒီလိုအစီအစဉ်တွေမတိုင်ခင်မှာအရင်ဆုံးတော့ထိတ်တန့်ရောက်မြန်မာနဲ့နိုင်ငံတကာသတင်းတွေကိုကိုအောင်မြတ်သူနဲ့ကိုသားညွန့်ဦးတို့ပြောပြပေးပါရှင်။ရန်ကုန်မြို့ရဲ့ငြိမ်းချမ်းသောဆန္ဒပြသူတွေကိုစစ်ကားနဲ့ဝင်တိုက်ပြီးတော့လူစုခွဲလို့ဆန္ဒပြသူအများအပြားတေဆုံးခဲ့ရဆိုတဲ့သတင်းပေါ်မှာထိတ်လန့်တုံလုံးမိတယ်လို့ရန်ကုန်အမေရိကန်တန်ယုံကထုတ်ပြန်ပါတယ်။ရန်ကုန်တိုင်းကြီးမြနိုင်မြို့နယ်မှာစစ်အာဏာရှင်စန့်ကျင်ရေးဆန္ဒပြလူအုပ်ထဲကိုစစ်တပ်ကကားနဲ့အနောက်ကနေဝင်တိုက်ပြီးတော့တနက်နေ့ပြစ်ခတ်အကြမ်းဖက်ဖြိုခွင်းလိုက်တာကြောင့်လူအုပ်ထဲမှနေတည်ဆုံပြီးဆဲအုပ်ထဲမှနေဖမ်းဆီးခံရတယ်လို့မျက်မြင်သက်တွေကပြောပါရယ်လွတ်လပ်မှုနဲ့ဒီမိုကရေစီကိုလိုလားတောင်းတနေတဲ့မြန်မာပြည်သူများနဲ့အတူမိမိတို့အတူတကွရပ်တည်နေပြီးတော့အကြမ်းဖက်မှုများအဆုံးသတ်ရန်မတရားမှုမတရားဖမ်းဆီးတင်းတင်းသားသားများကိုလွှတ်ပေးဖို့နဲ့ပြည်သူတွေရဲ့ဆန္ဒကိုလေးစားတန်ဖိုးထားဖို့စစ်အာဏာရှင်တွေကိုတောင်းဆိုတဲ့ဆိုပြီးတော့ Facebook ဆာမျက်နှာပေါ်မှာတင်ထားတဲ့တန်ယုံထုတ်ပြန်ချက်တွေမှာလည်းပါရှိပါတယ်။ဆန္ဒပြသူတွေကိုကားနဲ့တိုက်လူစုခွဲလို့တေဆုံးနေဆိုတဲ့သတင်းနဲ့ပတ်သက်ပြီးတော့ VOA ကတီးခြားအတည်မပြုနိုင်သေးပါဘူး။ဒဏ်ရာရသူတွေကိုစစ်စင်ယုံအမှတ်နှစ်မှာကုသပေးနေတယ်လို့ကနေဦးသတင်းတွေအရသိရပါတယ်။မြန်မာနိုင်ငံမှာဆက်အနာတင်းယူပြီးဆယ်လကျော်ကာလအတွင်းမှာအသက်ခံရသူရက်သား1303ဦးရှိပြီးတော့အဖမ်းခံထားသူ9950ဦးရှိတယ်လို့နိုင်ငံရေးကျင်းသားများကူညီဆောက်ရှောက်ရေးအသင်း AABB ရဲ့မှတ်တမ်းတွေမှာဖော်ပြထားပါတယ်။မြန်မာစစ်ကောင်စီဘက်ကတော့ဒီစည်းင်းတွေကချက်ကားမှုသာဖြစ်တယ်လို့တုတ်ပြန်ထားပါတယ်ခင်ဗျာ။အနာသိစစ်ကောင်စီဥက္ကဋ္ဌဗိုလ်ချုပ်မကြီးမင်းအောင်လှိုင်ဟာအမျိုးသားဒီမိုကရေစီဖွဲ့ချုပ်နာယကသူရဦးတင်ဦးကိုဒဇမလ9ရက်နေ့မနက်ပိုင်းကတွားရောက်တွေ့ဆုံပါလေ။စစ်ကောင်စီကထုတ်ပြန်တဲ့ဓာတ်ပုံဒီထဲမှာတော့သူရဦးတင်ဦးဟာအမျိုးသားဒီမိုကရေစီဖွဲ့ချုပ်အလံရင်တို့တစိမ့်နဲ့ပင်ဒီတိုက်ပုံကိုဝစ်ဆင်ထားပြီးတော့ဗိုလ်ချုပ်မကြီးမင်းအောင်လှိုင်ကတော့အရက်ဝိအရက်စားနဲ့ဖြစ်ပါလေ။စစ်ကောင်စီဥက္ကဋ္ဌအနေနဲ့ဗိုလ်ချုပ်ကြီးဟောင်းသူရဦးတင်ဦးနေကိုတွားရောက်တွေ့ဆုံပြီးတော့ရင်းနှီးနှီးနှုတ်ဆက်ကျမကြီးအချင်းတွေကိုမေးမြန်းခဲ့တယ်လို့စစ်ကောင်စီရဲ့ထုတ်ပြန်ချက်မှာဖော်ပြပါရတယ်။တပ်မတော်ကာကွယ်ဦးစီးချုပ်ဟောင်းနဲ့အမျိုးသားဒီမိုကရေစီဖွဲ့ချုပ်နာယကဆိုပြီးတော့စစ်ကောင်စီရဲ့ကြီးညာချက်ထဲမှာသူရဦးတင်ဦးကိုရည်ညွှန်းဖော်ပြပါရတယ်။သူရဦးတင်ဦးဘက်ကဘာတွေဆွေးနွေးပြောဆိုခဲ့တယ်လဲဆိုတာကိုတော့အဲ့မှာထုတ်ပြန်ပြောတာမရှိပါဘူး။အာဏာရအမျိုးသားဒီမိုကရေစီဖွဲ့ချုပ် NLD အစိုးရစီကနေပြီးတော့စစ်တပ်ကအာဏာသိမ်းပြီးတဲ့နောက်စစ်ကောင်ဆောင်အနေနဲ့ NLD ထိတ်တန့်ခေါင်းဆောင်တဦးကိုလူသေရှင်ကြားတွေ့ဆုံတာဒါပထမဆုံးအကြိမ်ဖြစ်ပါလေ။ပြီးခဲ့တဲ့2020ရွေးကောက်ပွဲမှာမဲမတမ်းမှုတွေရှိတယ်ဆိုပြီးတော့စစ်တပ်ကအာဏာသိမ်းယူခဲ့တာဖြစ်တယ်လို့တချိန်တည်းမှာပဲ NLD ပါတီကိုမဲမတမ်းမှုဆွဲချက်တွေနဲ့ဖျက်သိမ်းမလားဆိုပြီးတော့လိလာသူတွေကစောင့်ကြည့်နေကြတဲ့အခြေအနေဖြစ်ပါတယ်။ NLD ခေါင်းဆောင်ဒေါက်ဆန်းစုကြည်နဲ့သမရဦးဝင်းမြင့်တို့ပါဝင် NLD ထိပ်ပန်းခေါင်းဆောင်အများပြားကိုလည်းဖမ်းဆီးထားပြီးတော့အဂတိလဲစားမှုဆွဲချက်တွေနဲ့တရားစွဲထားပါတယ်။ကျန်တဲ့ NLD ခေါင်းဆောင်အများပြားဟာလည်းတင်းရှောင်နေကြရတာပါ။အသက်90ကျော်ပြီဖြစ်တဲ့ NLD နိုင်ငံကသူရဦးတင်ဦးဟာလေးဖြတ်ပြီးတော့ကျမကြီးအားနည်းနေတာမို့လို့ဒီမတိုင်ခင်အခြေအနေတွေကတည်းကပါတီရဲ့လုပ်ငန်းတွေကိုမယူနိုင်တော့ပါဘူး။လက်ရှိမှာတော့အမျိုးသားဒီမိုကရေစီဖွဲ့ချုပ်ဗဟုရုံးအပါဝင်ရုံးခွဲအများပြားပိတ်ထားပြီးတော့ရုံးတွေလည်းဖျက်ဆီးခံမှုတွေရှိနေပါတယ်။ NLD ရုံးတွေကိုဘယ်သူဖျက်တယ်လဲဆိုတာရှင်းလင်းလင်းမရှိသလိုစစ်ကောင်စီဘက်ကလည်းဒါကိုတရားဝင်အရေးယူတုံ့ပြန်တာမျိုးမရှိသေးပါဘူးခင်ဗျာ။ Boy MG Francis ဟာဥရောပကိုရွေးပြောင်းဝင်ရောက်လာသူတွေကိုတွေးဆမှုအတွက် Green နိုင်ငံရဲ့ကျွန်းကျွန်းဖြစ်တဲ့ Labos ကျွန်းကိုအခုတနင်္ဂနွေမှာတွားရောက်ပါတယ်။
်ဒီဒုက္ခသည်စခန်းကိုသွားတာဟာပိုဟန်မင်းကြီးရဲ့ဒုတိယအကြိမ်မြောက်လည်းဖြစ်ပါတယ်ဆိုင်ပရက်စ်နဲ့ဂရိနိုင်ငံတွေကိုသွားရောက်မဲ့ငားရချာခီးစဉ်တွင်မှာပုပ်အနေနဲ့ရွှေ့ပြောင်းအခြေချလာသူတွေရဲ့ဒုက္ခဒုက္ခတွေကိုအထူးလေးပေးပြောကြားခဲ့ပါတယ်ပိုဟန်မင်းကြီးဟာဒုက္ခသည်ပြဿနာအမြင့်မားဆုံးဖြစ်ခဲ့တဲ့2016ခုနှစ်မှာလည်းဒီကျွန်းပေါ်ကိုလာရောက်လည်ပတ်ခဲ့ပြီးတော့စီရဒုက္ခသည်12ဦးကိုလည်းသူ့ရဲ့အပြန်ခီးမှာခေါ်ဆောင်သွားခဲ့ပါတယ်လက်စပိုကျွန်းပေါ်ကမော်ရီယာဒုက္ခသည်စခန်းမှာလူဦးရေ2000ခန့်နေထိုင်ကြပြီးတော့မနစ်ကလည်းမီးလောင်ခဲ့တာမို့ဒုက္ခသည်အရေးကိုစံတော်ဝါလုပ်နေတဲ့ဥရောပကဒီကျွန်းရဲ့အနေနဲ့ဝန်တော့ဝန်ဘိုးဖြစ်နေတဲ့ပြည်သူတခုဖြစ်ခဲ့ပါသေးတယ်။အခုတနင်္ဂနွေနေ့မှာတော့မီးလောင်ပြင်းထဲမှာယာယီတိဆောက်ထားတဲ့ဒုက္ခသည်စခန်းကိုပို့ဟန်မင်းကြီးကလာရောက်မှဖြစ်ပြီးတော့ဒီဒုက္ခသည်စခန်းမှာအာဖဂန်ဒုက္ခသည်2300နီးပါးနေထိုင်နေကြတာလည်းဖြစ်ပါတယ်။ပိုဟန်မင်းကြီးစကားပြောမဲ့ရွက်ပြင်းတဲ့ရှိရာကိုလူအုပ်ကြီးကတန်းစီနေတာမို့ရဲရရှိဒါဇင်နဲ့ချီပြီးတော့တက်ပြန့်ချတာပါပဲ။ဂရိနိုင်ငံကသူ့ရဲ့ကျွန်း၅ခုပေါ်မှာဥရောပကိုရွှေ့ပြောင်းအခြေချလာသူတွေကိုထောင်ကဲသို့သောအဆောက်အဦတွေမှာတိမ့်သိမ်းထားတာမို့လူအခွင့်အရေးဖွဲ့တွေရဲ့အပြင်းထန်ဝေဖန်မှုတွေကိုလည်းခံနေရတာဖြစ်ပါတယ်ခင်ဗျာ။ဂမ်ဘီယာနိုင်ငံမှာတော့သမ္မတယူကော့ပွဲကိုပြီးခဲ့တဲ့စနေနေ့မှာစတင်ကျင်းပလျက်ရှိပြီးတော့လက်ရှိသမ္မတအက်ဒမာဘော်ရိုပဲမဲအနှင်းငယ်အတာနဲ့ဥဆောင်နေတယ်ဆိုပြီးတော့ယူကော့ပွဲကော်မရှင်အစိုးပိုင်းမဲရလက်တွေအရသိရပါတယ်။22နှစ်ကြာအာနာရှင်အုပ်ချုပ်မှုအဆုံးသတ်ပြီးတဲ့နောက်ပိုင်းပထမဆုံးရွေးကောက်ပွဲဖြစ်တာမို့လို့ဒီရွေးကောက်ပွဲဟာအာဖရိကအနောက်ဘက်တိုင်းပြည်ငယ်တစ်ခုရဲ့တည်ငြိမ်မှုနဲ့ဒီမိုကရေစီဖြစ်စဉ်ကိုကဲဆန်းချက်လည်းဖြစ်ပါလေ။အသက်56နှစ်ရှိပြီဖြစ်တဲ့သမ္မတဘာရိုဟာလူညိုရေးတပ်ဖွဲ့ဝင်ဟောင်းတူဖြစ်သလိုအင်ဂျင်မီရောင်းဝယ်သူတူဖြစ်ခဲ့ပြီးတော့လောလောဆယ်မှာတော့ဒီသမ္မတလောင်းဖြစ်နေပြိုင်ဘက်9ဦးနဲ့ရှင်ပြိုင်နေရတာပါ။အချို့ရလက်တွေအရဆိုရင်တော့မဲဆန္ဒနဲ့53ခုနဲ့4ခုမှာမစ္စတာဘာရိုကမဲအသားနဲ့ဦးဆောင်နေတာဖြစ်တယ်လို့ယူကော့ပွဲကော်မရှင်ဥက္ကဋ္ဌကနိုင်ငံပိုင်ရုပ်သံမှာတနင်္ဂနွေနေ့အစောပိုင်းမှာကြေညာပါတယ်။ဂမ်ဘီယာယူကော့ပွဲတွေမှာမဲအများစုကဒီအနိုင်ရတဲ့ယူရှင်းတဲ့ယူကော့ပွဲစနစ်ကိုအသုံးပြုလက်ရှိပြီးတော့မဲဆန္ဒနဲ့တခုချင်းစီရဲ့ယာယီမဲရလက်တွေကိုတော့တနင်္ဂနွေနေ့နှောင်းပိုင်းမှာကြေညာသွားဖို့ရှိတယ်လို့သိရပါတယ်ခင်ဗျာ။အန်တန်ညာဘက်မြန်မာဘာသာအစီအစဉ်တွေကိုညာပိုင်း9နာရီကနေ10နာရီထိလိုင်းဒိုမီတာ19 kHz 1953ညာလိုင်းဒိုမီတာ25 kHz 1783ညာလိုင်းဒိုမီတာ32 kHz 9335တို့ဖြင့်စနေတနင်္ဂနွေမှာလိုင်းလံမီတာ190 kHz 1505ကနေပြီးတော့ထုတ်လွှင့်ပေးနေပါတယ်ရှင် VOA American ကဆက်လက်ထုတ်လွှင့်ပေးနေပါတယ်ပြည်ကပကမီချီဂန်ပြည်နယ်ထက်တန်းကျောင်းပစ်ခတ်မှုတွေအဆွတ်ဆွဲခံထားရတဲ့ဆယ်ကျော်တပ်ရွယ်ကျောင်းသားတို့ရဲ့မိဘတွေကိုစနေနေ့ကအစောပိုင်းကရဲကဖမ်းဆီးလိုက်ပါတယ်။ပစ်ခတ်မှုတွင်ကျောင်းသား၄ဦးသေဆုံးခဲ့ပြီးတော့အခြား9ဦးလည်းဒဏ်ရာရခဲ့တာပါ။ပစ်ခတ်သူတို့15နှစ်ရွယ်ကျောင်းသားရဲ့မိဘတွေဖြစ်တဲ့ James နဲ့ Geneva Crumbly တို့ကိုတရားရုံးကိုရောက်မလာတာကြောင့်တရားရုံးကဖမ်းဝရန့်ထုတ်ပြီးတော့ရှာဖွေဖမ်းဆီးခဲ့တာလည်းဖြစ်ပါတယ်။သားပြစ်သူကတနက်ရယူသုံးဆွဲခွင့်ပေးမှုအပါအဝင်အမှု၄မှုနဲ့မိဘတွေကိုတရားစွဲဆိုတာလည်းဖြစ်ပါတယ်။ Detroit မြို့ရဲမှူး James E. White ကတော့သူတို့ရှိနေတဲ့နေရာကိုတရင်ရကြောင်းနဲ့အသာကြီးပဲအဖမ်းခံခဲ့ကြတယ်လို့ပြောပါတယ်။သူတို့ကိုအဆောက်အဦတွေဝင်ရောက်နေထိုင်ခွင့်ပေးသားသူကိုလည်းတရားစွဲမှာဖြစ်တယ်လို့ရဲမှူးကဆက်ပြောသွားပါတယ်။ဒါပေမဲ့လည်းဘယ်သူဘယ်ဝါဆိုတာတော့မပြောပါဘူး။ပြီးခဲ့တဲ့စနေနေ့ကတော့သူတို့ကိုတရားရုံးမှာဆွဆွရတဲ့အမှု၄မှုပေါ်မှာအပြစ်မရှိကြောင်းထွက်ဆိုခဲ့ပြီးတော့တဦးကိုဒေါ်လာ5သိန်းအမကန်နဲ့လက်မှတ်ထိုးထားတာလည်းဖြစ်ပါတယ်။ Crumbly တို့ဇနီးမောင်နှံဟာသားဖြစ်သူ Ethan ကမီချီဂန်ပြည်နယ် Oxford မြို့အထက်တန်းကျောင်းပစ်ခတ်မှုကိုကျူးလွန်တယ်လို့ဆွဆွဲခံရပြီး၃ရက်ကြာမှာတရားစွဲခံခဲ့ရတာလည်းဖြစ်ပါတယ်ခင်ဗျာ။တနင်္လာနေ့မှာကျင်းပမယ့် Russia-India ထိပ်သီးအစည်းအဝေးအတွက် Russia သမ္မတ Vladimir Putin အိန္ဒိယနိုင်ငံကိုရောက်ရှိမှာဖြစ်ပြီးတော့အဲ့ဒီအစည်းအဝေးအတွက်မှာတော့ကာကွယ်ရေးကိစ္စရပ်တွေကိုဦးစားပေးဖို့ရှိသလို Russia ကနေပြီးတော့အိန္ဒိယကိုလေကြောင်းကာကွယ်ရေးဒုံးစနစ်လွှဲပြောင်းပေးဖို့ကိစ္စရပ်လည်းပါဝင်ပါလိမ့်မယ်။အိန္ဒိယအနေနဲ့ Russia စီကနေပြီးတော့ S-400 လေကြောင်းကာကွယ်ရေးဒုံးစနစ်တွေဝယ်ယူဖို့ဒေါ်လာ 5.4 ဘီလီယံဘူ Russia နဲ့သဘောတူယူထားပါတယ်။တချို့နဲ့မှာလည်းပဲအိန္ဒိယဟာ American ပြည်တော်စုနဲ့မဟာဗျူဟာကြက်ကြက်ဆက်ဆံရေးကိုနီးနီးကပ်ကပ်လှုပ်ဆောင်နေတာဖြစ်ပါတယ်။ဒါကြောင့်လည်းရုရှားစီကနေပြီးတော့အခုလိုမျိုးလေကြောင်းကာကွယ်စနစ်တွေဝယ်မယ်ဆိုရင် 2019 American ဥပဒေအရအိန္ဒိယအနေနဲ့ American ရဲ့အရေးယူတန်ခတ်မှုခံရနိုင်တယ်လို့ American ဘက်ကတော့အိန္ဒိယကိုသတိပေးထားပါတယ်။ဒါပေမဲ့လည်းအိန္ဒိယဘက်ကတော့ဒါဟာသူ့ရဲ့နိုင်ငံတော်လုံခြုံရေးကိုလိုအပ်ချက်အရဖြစ်တယ်ဆိုပြီးကာကွယ်ပြောပါတယ်။လုံခြုံရေးစိန်ခေါ်မှုတွေကိုရင်ဆိုင်တုံ့ပြန်နိုင်ဖို့အိန္ဒိယအစိုးရအနေနဲ့အချုပ်ချာအာဏာပိုင်ဆုံးဖြတ်ခွင့်ရှိတယ်လို့အိန္ဒိယကာကွယ်ဝန်ကြီးကတောက်ကြနေတော့ကအိန္ဒိယပါလီမန်ကိုပြောပါတယ်။တရုတ်ရဲ့ချင်းချောက်မှုကိုတုံ့ပြန်နိုင်ဖို့ S-400 ဒုံးကာကွယ်စနစ်လိုအပ်တယ်လို့အိန္ဒိယကဆိုပါတယ်။အငင်းပွားနေတဲ့တရုတ်အိန္ဒိယနယ်စပ်ကတပ်ဖြန့်ချထားတဲ့နေရာတွေမှာတက်စီမယ်လို့ယူဆပါတယ်။တူရကီအနေနဲ့ရုရှားစီကနေပြီးတော့အလားတူဒုံးလက်နက်ကာကွယ်စနစ်ကိုပြီးခဲ့တဲ့နှစ်ကုန်ကဝယ်ယူခဲ့တာမလို့အမေရိကန်ဘက်က2019ဥပဒေအရတူရကီနိုင်ငံကိုအရေးယူတန်ခတ်မှုလုပ်ခဲ့ပါတယ်။
ဒီဥပဒေဟာရုရှားစစ်တပ်ကနေပြီးတော့လက်နက်ဝယ်ယူသုံးစွဲမှုတွေကိုတားဆီးဖို့အတွက်ယူရထားတာဖြစ်ပါတယ်။အိန္ဒိယဘက်ကတော့နှစ်နိုင်ငံမဟာဗျူဟာဆက်ဆံရေးကိုကြည့်ပြီးတော့အမေရိကန်သမ္မတဘက်ကဒီဥပဒေရဲ့ကင်းလွတ်ခွင့်ပေးလိမ့်မယ်လို့မျှော်လင့်ထားပါတယ်။ဒါပေမဲ့လည်းအမေရိကန်သမ္မတဂျိုးဘိုင်ဒန်အနေနဲ့ဒီလိုမျိုးကင်းလွတ်ခွင့်ပေးမပေးဆိုတာမဆုံးဖြတ်ရသေးဘူးလို့အမေရိကန်နိုင်ငံရေးဌာနပြောခွင့်ရသူ Ned Price ကနိုဝင်ဘာလ23ရက်နေ့ကသတင်းတောက်တွေကိုပြောဆိုခဲ့ပါတယ်ခင်ဗျာ။အိန္ဒိယတပ်ဖွဲ့တွေဟာနိုင်ငံရဲ့အရှေ့မြောက်ဘက်ဝေးလံတည်ခေါင်တဲ့ဒေသတွေမှာနေထိုင်တဲ့အရက်သားအနည်းဆုံး14ဦးကိုမမောင်ယွင်းတပ်ဖြတ်မိခဲ့လို့ရိုက်တာသတင်းတရမှာဖော်ပြထားပါတယ်။နာဂဒေသတွေမှာတပ်ဖွဲ့ဝင်တွေရဲ့အယံကာရောပြစ်ခတ်မှုကြောင့်အနည်းဆုံးအရက်သား14ဦးနဲ့လုံခြုံရေးအဖွဲ့ဝင်2ဦးသေဆုံးခဲ့တယ်လို့အစိုးရနဲ့စစ်ဘက်အရာရှိတွေကပြောပါတယ်။အိန္ဒိယပြည်ထောင်ဝန်ကြီးအမစ်ရှာကတော့ပြီးခဲ့တဲ့စနေနေ့ညဖြစ်စဉ်တွင်မှာအရက်သားတွေအသက်ခံရတဲ့ဆိုတဲ့သတင်းဆိုကြောင့်သူအလွန်အမင်းတောကရောက်ခဲ့ရတယ်လို့ပြောပါတယ်။စုံစမ်းစစ်ဆေးရေးတွေလုပ်ပြီးအပစ်ပေးသွားမယ်လို့လည်းနဂဝင်းချုပ် nephew rayo ကပြောပါတယ်တိုက်ခိုက်မှုအတွင်းအ ਨੇ စုံအရက်သားတဒါဇင်နဲ့လုံခြုံရေးတပ်ဖွဲ့ဝင်တချို့ဒဏ်ရာရရှိခဲ့တယ်လို့လည်း new delhi ပြည်တော်စုကာကွယ်ရေးဝန်ကြီးဌာနကပြောပါတယ်အစိုးရနဲ့ဒေသတွင်းတပုံနှိမ်နင်းရေးဆောင်ရွက်မှုတွေအတွင်းဒေသခံအပစ်မဲ့အရက်သားတွေပေါ်မှာမှမာယူရင်ပြစ်မှတ်ထားတိုက်ခိုက်မှုတွေရှိတယ်ဆိုပြီးတော့နဂဒေသခံတွေကဆွဆွဲချက်တော်တော်များလည်းရှိပါတယ်ခင်ဗျာအင်ဒိုနီးရှားနိုင်ငံကလူဦးရေထူထပ်တဲ့ဂျဗာကျွန်းမှာအမြင့်ဆုံးမိတောင်ပေါက်ကွဲမှုဖြစ်တာကြောင့်မလို့သေဆုံးတဲ့ရေအတွက်ဟာ73ဦးထိရှိသွားပြီဖြစ်ပါတယ်။လူ9ဦးလည်းပျောက်ဆုံးနေကြုံမယ်လို့တာဝန်ရှိသူတွေကဆိုပါတယ်။အပျက်စီးတွေနဲ့ထူထဲတဲ့ချော်ရည်နုံတွေကြောင့်ရှောက်ဖွေးလုပ်ငန်းတွေမှာနှောင့်နှေးမှုတွေရှိနေပါတယ်။ဂျဗာကျွန်းအရှေ့ဘက်ခရိုင်ကဆမ်ရူမိတောင်ပေါက်ကွဲမှုကြောင့်ပြားမှုန်တွေဟာကောင်းကင်ပြင်ပေါ်မှာမီတာ1200ကျော်အထိကိုပြန့်ကျဲနေပါတယ်။ကြေးရွာတော်များများလည်းပျော်ရည်နဲ့ဖုံးအုပ်နေပါတယ်။ဘူမိပေဒါဌာနအကြီးအကဲရဲ့ပြောဆိုချက်အရဆိုရင်တော့နေ့စဉ်ရက်ဆက်မိုးရွာသွန်းမှုတွေကြောင့်မလို့ရေတိုက်စားပြီးတော့မီတောင်ထိပ်ခွာပြိုကျကပေ12000အမြင့်ရှိတဲ့ဆီမီရူမီတောင်ကြီးပေါက်ကွဲခဲ့တာဖြစ်တယ်လို့ပြောဆိုထားပါတယ်။မီတောက်လောင်နေတဲ့ဓာတ်ငွေနဲ့ချော်ရည်တွေဟာအနီးနားမှာရှိတဲ့ရွာတရွာထဲမှာရှိတဲ့မြစ်ထဲကိုစတင်နေ့ကနှစ်ကြိမ်လောက်စီးဝင်ခဲ့ပါတယ်။တရားနှစ်ခုပျက်စီးပြီးတော့အိုးအိမ်တွေပျက်စီးတာရာနဲ့ချူတဲ့သူတွေကိုလည်းဘေးလွတ်ရာကိုရွှေ့ပြောင်းထားပါတယ်ခင်ဗျာ။ဒီကနေ့ညပိုင်းတွင်နောက်ဆုံးရသတင်းတွေကိုကိုအောင်မြတ်သူနဲ့ကိုသားညွန့်ဦးတို့ပြောပြပေးခဲ့တာပါရှင်။ကျမတို့ခုထုတ်လွှင့်ပေးနေတဲ့ရေဒီယိုအစီအစဉ်တွေကို VOA ရဲ့ Facebook စာမျက်နှာ VOA Burmese News နဲ့ VOA ရဲ့ website burmese.voanews.com တို့မှာလည်းအချိန်နဲ့တပြေးညီနားဆင်ဖမ်းယူကြည့်ရှုနိုင်ပါတယ်ရှင်။အခုဒီကနေ့ညပိုင်းအတွက်အပတ်စဉ်ကဏ္ဍတွေမတိုင်ခင်မှာသတင်းလွှာတစ်ပုဒ်ကိုတင်ဆက်ပေးခြင်းပါတယ်။ရန်ကုန်တိုင်းကြီးမြင့်နိုင်မြို့နယ်မှာဆေးရနာရှင်ဆန်းကျင်ရေးဆန္ဒပြလူအုပ်တဲကိုစစ်တပ်ကကားနဲ့အနောက်ကနေဝင်တိုက်ပြီးတော့တနက်နဲ့ပြစ်ခတ်အကြမ်းဖက်ဖြိုခွင်းတာကြောင့်တေဆုံဒဏ်ရာရတဲ့သူတွေရှိတယ်လို့မျက်မြင်တွေကပြောပါတယ်ဆန္ဒပြပွဲတည်င်းယူတဲ့တည်င်းတောက်တူလည်းထိခိုက်ဒဏ်ရာရခဲ့ပြီးတော့နောက်တည်င်းတောက်တူလည်းဖမ်းဆီးခံရတယ်လို့ဆိုပါတယ်ရန်ကုန်ကပေးပို့ထားတဲ့တည်င်းကိုကိုသားညွန့်ဦးပြောပြပေးပါရှင်ဒဇမလ5ရက်နေ့မနက်ပိုင်းကျင်းပိုင်မြို့နယ်တဲကပန်းမင်ကြီးလမ်းမပေါ်မှာငင်းရဲစွာခြိတက်ဆရပြနေတဲ့ရန်ကုန်လူလူတပိတ်စစ်ကြောင်းကိုစစ်တပ်ကကားရှိန်ပြင်းပြင်းနဲ့ဝန်တိုက်ပြီးတော့ဖြိုခွင်းဖမ်းဆီးခဲ့တာလို့ဆရပြအင်အားစုကပြောပါရယ်ဆရပြလူအုပ်ထဲကိုနောက်ကနေပြီးတော့စစ်ကားနဲ့ဝန်တိုက်တာကြောင့်မလို့ငါးဦးသေဆုံးပြီးတော့ဆယ်ဦးထက်မနည်းဖမ်းဆီးခံခဲ့ရတယ်လို့ဆရပြဘွဲမှာပါဝင်သူတဦးက view ကိုပြောပါရယ်စစ်ကြောင်းစားထွက်ပြီးတော့တနေ့လောက်ကြာမှာပဲဒီအနောက်ကနေမောင်တပည့်ရဲစီဝင်ချလာပြီးတော့ဒီလူအုပ်ကြတဲ့ဖြတ်တိုက်တာပေါ့နော်အချိန်အကုန်တင်ပြီးတော့ကျွန်တော်လူအုပ်ကြတဲ့သူမောင်ဝင်ချလာပြီးတော့တိုက်ဝါတာတော်တော်များတယ်ကလွင်နေလွင်စင်ဝါတယ်ကအောက်ညက်တယ်လို့လည်းရှိတယ်။ဘန်းခန့်ဟာလည်း10ရောက်လောက်တော့ရှိမယ်လို့ထင်တယ်ကဒီမှာကျွန်တော်ရေဘော်တွေလည်းပါဝါတာလည်းရှိရပြီးတော့ကျွန်တော်လည်းမသိလက်ချာရေဘော်တွေပါဝါတာလည်းရှိရပေါ့နော်။ဟိုတီးကြတော့ကျွန်တော်လည်းပြောလို့တော့မတက်ဘူးပြ။အနေဆုံးဟိုတီးတယ်ဆိုရင်တော့အနေဆုံး4ရောက်5ရောက်ပေါ့လေတကားနဲ့တိုက်ခံတာပြီးမလုပ်တဲ့လူတွေတော့တွေ့တယ်ပြ။စစ်တပ်3 double cap ကားတစ်စင်းနဲ့ဆနာပြလူအုပ်ထဲကိုအရှိန်ပြင်းပြင်းတိုက်ဝင်သွားပြီးတော့လူတချို့ကားတိုက်လို့လွင့်ဆင်သွားတဲ့ဗီဒီယိုနဲ့လမ်းမပေါ်မှာတေဆုံဒဏ်ရာရသူတချို့လဲနေတဲ့ဓာတ်ပုံတွေလူမှုကွန်ရက်တီပေါ်မှာပြန့်နေပါတယ်ဆနာပြသူတွေတေဆုံတယ်လို့မျက်မြင်တွေပြောဆိုတာနဲ့ပတ်သက်လို့တော့ view ကနေပြီးတော့တီးကြအတီမပြုတ်နိုင်သေးသလိုစစ်ကောင်စီဘက်ကလည်းတစုံတရာထုတ်ပြန်ပြောဆိုတာမရှိသေးပါဘူးထိခိုက်ဒဏ်ရာရပြီးတော့လဲကြသူတွေကိုလည်းကားပေါ်ခေါ်တင်သွားတယ်လို့မျက်မြင်တူကပြောပါတယ်ဆနာပြလူငယ်တွေကကန်နာလန်းကနေပေါ့နော်ဗက်မင်ကြီးလိုင်းတွေကိုဟိုလမ်းတစ်ကနေထွက်လာရတာပေါ့နော်ထွက်လာကြတဲ့အချိန်မှာဟိုက1မိနစ်လောက်ပဲရှိသေးပေါ့နော်လမ်းလျှောက်လာပြီးအော်ပြီးတော့လမ်းလျှောက်လာတယ်ပေါ့နော်နောက်ကနေပြီးတော့ကားချင်းချင်းရောက်လာရစစ်ကားလေစစ်ကားရောက်လာပြီးတော့ခကြရုပ်တရဝင်တိုက်တာပေါ့နော်ဒီဆန္ဒပြလူတွေပြီးတဲ့ကလေးကိုဖမ်းသွားတယ်ပေါ့နော်တိုက်တော့ခကြလဲတဲ့ကလေးတွေလည်းဟိုကားပေါ်တင်သွားတာပေါ့အဲ့လိုပြင်းတဲ့ဒီပါလေးဖောက်ပြီးတော့ဒီရက်ကွက်ကိုပေါ့နော်ထွက်ကြည့်ရလူပြင်းမယ်ဆိုပြီးတော့အဲ့လိုချိန်မောင်းသွားတာဆဲတာတွေလောက်ပါမြေပြင်ကယ်ဆယ်ရေးအဖွဲ့တစ်ခုကတော့တည်ဆုံမှုမရှိဘူးလို့ပြောဆိုပေမဲ့ဆန္ဒပြပါဝင်သူတွေနဲ့မျက်မြင်တွေကတော့တည်ဆုံသူ9ဦးထက်မနည်းရှိတယ်လို့အခိုင်အမာပြောဆိုကြပါတယ်
ထိခိုက်ဒဏ်ရာရသူတွေကိုစေကူတာခွင့်မပေးဘဲနဲ့စစ်ကြောရေးစခန်းကိုဖမ်းဆီးခေါ်ဆောင်သွားတယ်လို့စနားပြသူတွေကပြောပါတယ်။စနားပြပွဲသတင်းလိုက်ယူနေတဲ့သတင်းတောက်တူကတော့စစ်ကားနဲ့အနောက်ကနေဝင်တိုက်ခံရမှလို့လက်တန်းနဲ့ခြေထောက်တွေထိခိုက်ဒဏ်ရာရခဲ့ပြီးတော့ဓာတ်ပုံသတင်းတောက်ကိုကောင်းဆက်လင်းအဖမ်းဆီးခံခဲ့ရတယ်လို့ဒဏ်ရာရှိတဲ့အဲ့ဒီသတင်းတောက်က VOA ကိုပြောပါတယ်။အခုလိုဖြစ်သွားပြီမဲ့လဲဆန္ဒပြလှုပ်ရှားမှုတွေကိုရပ်တန့်ပြစ်မှာမဟုတ်ဘူးလို့လဲရန်ကုန်လူထုတပိတ်ဥဆောင်ပါဝင်သူတူကဗီဒီယိုကိုပြောပါတယ်ကျွန်တော်တို့ဒီဆန္ဒပြပွဲရာအခုလိုလုပ်နိုင်လို့လဲရပ်သွားမှာမဟုတ်ဘူးဒါကြောင့်လဲဆိုကျွန်တော်တို့ဒီနိုင်ငံရေးရာအခမ်းအနားမှာကျွန်တော်တို့လူထုတိုက်ပွဲအနေနဲ့အောင်ရှိနေဦးမှာပဲကျွန်တော်တို့လိုချင်တဲ့အရာကိုကျွန်တော်တို့ကဆက်ပြီးတော့တောင်းဆိုနေဦးမှာပဲစစ်တပ်ကအာဏာသိမ်းပြီးတော့ဆယ်လကျော်ကြာလာပြီးတော့အကြမ်းဖက်ပစ်ခတ်နှိမ်နှင်းမှုတွေကြောင့်ဆန္ဒပြမှုတွေအရှိန်လျော့လာတယ်ဆိုပေမဲ့လည်းလက်တပြဆန္ဒပြမှုတွေကတော့ရန်ကုန်မန္တလေးအပါအဝင်မြို့ကြီးတွေမှာဆက်ပြီးတော့ရှိနေစေဖြစ်ပါတယ်ခင်ဗျာကိုသားညွန်ပြောပြခဲ့ရပါရှင်အခုဆက်ပြီးတော့မြို့သားဒီမိုကရေစီဖွဲ့ချုပ်နိုင်ကသူရဦးတင်ဦးကိုမြန်မာစစ်ကောင်စီဥက္ကဋ္ဌဘိုးချုပ်မှုကြီးမင်းအောင်လှိုင်ကဒီကနေ့သူ့ရဲ့နေအိမ်မှာတွားပြီးတော့တွေ့ဆုံခဲ့တဲ့အကြောင်းဆက်သွယ်မေးမြန်းထားတာကိုတင်ပြပေးခြင်းပါတယ်ဒီလိုတွားရောက်တွေ့ဆုံတာမှာကျမ်းမာရေးကိစ္စကိုပဲအလေးပေးပြောဆိုပြီးတော့နိုင်ငံရေးကိစ္စတွေမပါဝင်ဘူးလို့သိရပါတယ်သူရဦးတင်ဦးရဲ့ကိုကြီးအရာရှိဦးမြင့်ဦးကိုကိုရနိုင်ဆက်သွယ်မေးမြန်းထားပါတယ်ရှင်ကျမရေမကောင်းလို့တဲ့သူကြားလို့သူလာပါတယ်အဲ့လိုပြောပါတယ်ဟုတ်ကဲ့တွေးတဲ့အခါမှာရောဘာတွေပြောသွားပါလဲသူ့ဘက်ကနေပြီးတော့တွေးတဲ့အခါတော့သူပြောတော့သူကတော့ဘာဟိုတော့ဆေးဦးတေတော့သူမလာဖြစ်တာပေါ့နော်သူမလာဖြစ်တာပေါ့သူလုံးလေးနေနေမရလို့မလာဖြစ်တာပါတဲ့နောက်ကျမလည်းတော်လိုက်နေမတိုင်ခင်သူလာဖို့ရှိတယ်အာဖိတ်ဆာနဲ့ပုတ်ခတ်လိုက်တယ်ပေါ့အဲ့ဒါနဲ့နောက်ပိုင်းအဘမလာနိုင်တော့သူစိတ်ဆော့ပစ္စည်းပို့တယ်လို့လည်းပြောတယ်အဲကျွန်တော်ရရဝန်တာတယ်အဘလည်းပြောတယ်ရပါတယ်ဘာလို့လဲဟုတ်တယ်ဟုတ်တယ်လို့ပြောလိုက်ဘာလို့သိစကားမပြီးတော့တဲ့လို့ပြောတယ်အဲ့တော့အခုသူကလည်းဒီဖေးကိုကြောက်နေတယ်အိမ်မသိလို့ပေါ့အဲ့ဒါလည်းဒီရန်ကုန်ကိုရောက်တော့သူဒါဝါပြည်လူတွေရှိတော့အပအဝါသူဟိုဒါဝါလာပြည်နဲ့ကြောက်လာတယ်ပေါ့အဲတတင်းလည်းမင်းဟင်းလည်းသူပြောတယ်အခုဒီရောက်တော့ကြဲကြဲမမတွေ့ရတော့ဝတ်တာလားအဲ့ဒါလို့ရှင်းဝါနဲ့ပတ်သက်လိုက်သူအပ်တာတွေရှင်းမှုပတ်သက်လာတိုက်တိုင်းမှုလို့တမ်းမရင်းမှုလို့ဥစားတဲ့ဟိုစကားစကားဝင်ကြည့်တဲ့အကုန်ပါလေအကုန်လုံးတွေ့ရတာညောကြားထားတာပေါ့လက်ရှိဖြစ်နေတဲ့နိုင်ငံရေးကိစ္စတွေနဲ့ပတ်သက်ပြီးတော့ရောပြောသွားတာတစုံတရာရှိပါလားအမရှိဘူးခင်ဗျအဲ့ဒါတော့မရှိဘူးလက်ရှိကတော့ဘာမှမပြောတော့ကျမရေးချင်းနေပဲပြောတယ်အဲအဘတော့ပြန်ကလေးကိုလုံးခဲ့တော့ဘာပြောရလဲကျမပါလေကျမပါလေတဲ့ဟိုအားလုံးလည်းကောင်းကောင်းမွန်မွန်နဲ့ပြည်ပြည်လည်းလက်ရှိချင်းနေဆိုတာဘာဒါတွေတော့အတန်လုံးလုံးနဲ့တော့ပြောသွားတာသူရတုံ့ပြန်မှုကရောဘယ်လိုရှိပါလဲကျောင်းတုတ်ပြမော်တော့ကောင်းပါလေပြောမှာပဲသိခွာရတော့မရှိပါဘူးဘဘရဲ့ကျမ်းမာရေးအခြေအနေရောဘယ်လိုရှိပါလဲတပုံထဲမှာတော့တော်တော်လည်းဆန်းဆန်းပါပဲအခုကတော်တော်ကောင်းတယ်ကောင်းကောင်းမွန်မွန်စားတယ်ကောင်းမွန်အိပ်တယ်စားလဲတင်းစားလဲကောင်းကောင်းဖတ်တယ်ဆန်းစားဆောင်နေလဲဖတ်တာပေါ့ဟိုတတဲနေပိုင်းကျတော့သူလားထောင်ပါလေအဟိုဗီဒီယိုဘီဘီစီတို့အဲမင်းကြီးမလေးကျားလားထောင်ပါလေဆိုလက်ရှိဖြစ်နေတဲ့အခြေအနေတွေရောဘဘဘယ်လောက်ထိတိတယ်လို့ပြောလို့ရမလဲသူကတော့တိတယ်ဗျသူအားမရဘူးလေသူကိုယ်တိုင်လုံးလုံးချာချာမရှိတော့သူအဲအားမရဘူးဒေါသထွက်တာတော့သူပဲရှိတယ်တင်းနေတော့တွေ့နေမှာပေါ့ပြောပြောပြီးဒေါသထွက်တာပေါ့ဟုတ်တယ်ဦးမြင့်ဦးကျေးဇူးပဲနော်အဲ့ဒါဆိုရင်နော်ကိုရနိုင်ဆက်သွယ်မြင်းမြန်ထားတာပါရှင်အခုဆက်ပြီးတော့မြန်မာရေးဆွေးနွေးခန်းအစီအစဉ်ကိုအလှည့်ပေးကြပါရစေကုလသမဂ္ဂဆိုင်ရာမြန်မာအမြဲတမ်းကိုယ်စားလှယ်တက်မှတ်မှုနဲ့ပတ်သက်ပြီးတော့ဆုံးဖြတ်ချက်ချဖို့ကိစ္စကိုကုလသမဂ္ဂစီစဉ်လက်ခံရေးကော်မတီကရွှေ့ဆိုင်းထားလိုက်ပြီးတော့ဒီကိစ္စကိုအခုတင်းနှင်းလာနေမှာတော့ကုလသမဂ္ဂအထွေထွေညီလာခံကအတည်ပြုရမှာဖြစ်ပါတယ်အထွေထွေညီလာခံကကော်မတီရဲ့ဆုံးဖြတ်ချက်ရွှေ့ဆိုင်းမှုကိုလက်ခံနေဆိုရင် NLD အစိုးရကိုထောက်ခံတဲ့မြန်မာတပ်မတ်ကြီးဦးကျော်မိုးထွန်းကဆက်ပြီးတော့တာဝန်ယူခွင့်ရမှာဖြစ်ပါတယ်တမ်မကြီးဦးကျော်မိုးထွန်းကိုကိုညံဝင်းအောင်ဆက်သွယ်မေးမြန်းထားတာကိုတော့အခုတပတ်မြမအရေးအစီအစဉ်မှာတင်ဆက်ပေးထားပါရရှင်ဦးကျော်မိုးထွန်းခင်ဗျာဒီအမြဲတမ်းကိုယ်စားလှယ်ရွေးမဲ့ကိစ္စပေါ့လေဒီကုလသမဂ္ဂရဲ့ credential comedy ကနေဘာမှအဆုံးဖြတ်ချက်မချတော့ဘဲနဲ့ဒီအစီအစဉ်ကိုရွှေ့ဆိုင်းလိုက်တယ်လို့သိရပါတယ်အဲ့တော့ဘာကြောင့်အခုလိုမျိုးရွှေ့ဆိုင်တဲ့အစီအစဉ်ဖြစ်သွားရတယ်လို့တန်မကြီးနားလဲပါလဲခင်ဗျာ။အော်ကျေးဇူးပါ။ဟိုဆောက်ပါတော့ဒီနေ့နေ့တွေမှာတော့အလုပ်ပြီးတဲ့အတိုင်းပါနော် Credential Comedy စီဝေးလုပ်တယ်အဲလုပ်ပါတယ်ပေါ့နော်။ဒီအဖွဲ့ဝင်6နိုင်ငံကြားမှာရှိတဲ့ Comedy စီဝေးလုပ်ပါတယ်။ Comedy ကသူတို့ Close Store ဆိုတော့အဓိကပါရေးဆွေးနွေးလဲဆိုတာတော့ကျွန်တော်တို့ကကနာနာတော့မသိဘူးပေါ့နော်။ဒါပေမဲ့လည်းဒီ credential comedy ဥက္ကဋ္ဌဖြစ်တဲ့ဆွေတွင်တမတ်ကြီး
ကသတင်းမီဒီယာကိုပြောတာတော့သူတို့ Twitter မှာလည်းအဲဖော်ပြထားတာတွေ့တယ်ပေါ့နော်အဲ့ဒီမှာတော့သူကတော့သူတို့ဒီ defer ဟိုဆုံးဖြတ်မဲ့ဥစ္စာကို defer လုပ်တယ်ဆိုတဲ့ဥစ္စာလေးသူပြောတာရှိပါတယ်ခင်ဗျာဆုံးဖြတ်ချက်ကိုဟိုစိုင်းငံ့ထားတာပေါ့နော်ဆုံးဖြတ်ချက်မလုပ်ဖို့စိုင်းငံ့ထားတယ်เออสู่แล้วဥစ္စာပါခင်ဗျာသူကတော့အဲ့လိုပြောတယ်နောက်ပြီးတော့သူ 3D media တမားတွေမေးတဲ့ဥစ္စာတော့ credential committee ရဲ့ report က plenary ကိုပေါ့နော်မျက်နှာစုံကြီးအစည်းအဝေးကိုတင်ဖို့ရှိရပေါ့နော်အဲ့ဒီအထဲမှာကြားမှာပဲအဲတိပါဆိုတဲ့ဥစ္စာမျိုးနဲ့သူပြန်ဖြေတာတော့တွေ့ရပါတယ်ခင်ဗျာအဲ့တော့ဒီနေရာမှာပေါ့လေဟိုရှင်းရင်းလင်းတစ်ခုသိချင်တာကဒီတမ္ပတ်ကြီးဦးကျော်မိုးတွန်းကဒီမြန်မာပြည်ဆိုင်ရာအမြဲတမ်းကိုယ်စားလှယ်အဖြစ်နဲ့ဟိုဆက်ရှိနေမှာလားဘလို့အခြေအနေမျိုးနဲ့ဆက်ပြီးတော့ရက်တီတွားရမှာပါလဲဟိုဒါကလေကျွန်တော်အရင်ကလောလောဆယ်မှာတော့ပေါ့နော်ပြောလို့ဟိုဥစ္စာမရသေးတဲ့အနေထားပေါ့နော်ပြောလို့မရသေးတဲ့အနေထားဆိုတဲ့ဥစ္စာက credential committee ရဲ့ report မလုပ်ခင်မှာကြိုးမပြောခြင်းတဲ့ဥစ္စာရဲ့နောက်ပြီးတော့ခုနဟို credential committee ဥက္ကဋ္ဌလည်းသတင်းသမားတွေကိုတယ်နဲ့ပြောတဲ့ဥစ္စာမှာလဲမရှင်းနဲ့လေသတင်းတွေမှာရေးတာကတော့ဟိုဟိုအာဖဂန်နဲ့မြန်မာတမတ်ကြီးတွေကအဲ့လိုမျိုးသူတို့လက်ရှိနေရာတွေမှာပဲဆက်ကြံနေလေဟိုဆက်ရှိနေလေအောင်မလို့ရေးကြပါတယ်ဆိုတော့သတင်းတွေမှာဖော်ပြတဲ့ဥစ္စာကိုတော့ကျွန်တော်ဟို comment တော့လောလောဆယ်အခြေအနေမှာတော့မပေးလို့ပါခင်ဗျာဟုတ်ကဲ့ဟုတ်ဟုတ်ကဲ့ဟုတ်ကဲ့ဟုတ်ကဲ့အကယ်၍ပေါ့ဟုတ်လားဒီရှေ့လာမဲ့ကာလတွေမှာကုလသမဂ္ဂညီလာခံတွေမှာဟလာမြန်မာပြည်အရေးပြောဆိုဆွေးနွေးခွင့်ဒီရလာမယ်ဆိုရင်ဘယ်လောက်ထိဆက်လုပ်နိုင်မယ်လို့တမ္ပါကြီးမျှော်လင့်ထားပါလဲဟိုဥစ္စာပေါ့နော်ကျွန်တော်အခုတောက်လျှောက်ပဲပေါ့နော်ဒီကော်မတီတွေဟိုပင်မကော်မတီတွေရဲ့အစည်းအဝေးတွေမှာလည်းတင့်တော်တဲ့ကောင်းစဉ်တွေအောက်ကနေပြီးတော့ဥစ္စာပေါ့နော်ကျွန်တော်ပြည်သူအတန်ကိုနိုင်ငံတကာကနေကြားအောင်လုပ်တဲ့ဥစ္စာတွေလည်းတောက်လျှောက်လုပ်နေတယ်ဆိုတဲ့အတွက်ကြောင့်ပေါ့နော်ဒီလိုပဲဆက်လက်ဆောင်ရွက်သွားပါမယ်ပေါ့နော်အခွင့်အရေးရရင်ရတယ်လို့ဆိုဆောင်ရွက်သွားမယ်ဆိုတာလေးတော့ပြောလို့ပါတယ်ခင်ဗျာဒါကြောင့်ခုနဒီမကြာခင်ကာလမှာတော့ credential committee ကနေပြီးတော့မျက်နှာစုံကြီးစီဝေးကိုသူတို့အစီရင်ခံစာတင်ဖို့ရှိပါတယ်အဲဆိုတော့အစီရင်ခံစာမှာပါတဲ့ဥစ္စာကလည်းဟိုပေါ့နော်ကျွန်တော်တို့ဘာပြောပြောကျွန်တော်ပြည်သူတွေရဲ့ဟိုဥစ္စာပြောင်းဖို့တော့ဟိုဟိုမပြတ်သွားစေဘူးဆိုတော့ကျွန်တော်ညော်လင့်ပါဟုတ်ကဲ့ဟုတ်ကဲ့အဲ့တော့အကေရွေးပေါ့ဒီတမ္ပတ်ကြီးအခုပြောသွားသလို credential committee ကနေပြီးတော့ဟလာဒီမျက်နှာစုံကြီးအစီရင်ခံစာနေဥကျော်မိုးထွန်းကိုဒီနေရာမှာပဲဆက်ရှိစေဆိုပြီးတော့ဟိုအဲ့လိုမျိုးသားဟလာပြောခဲ့မှာဆိုရင်ဒီကုလသမဂ္ဂလုံထုံးလုံနီးတွေအရာပေါ့ဥကျော်မိုးထွန်းရဲ့အမြဲတမ်းကိုယ်စားလှယ်တက်တန်းကဘယ်လောက်ထိဆက်ရှိနေမှာလဲခင်ဗျတော့အဲ့ဒါကတော့ခုနပြော report မှာဘယ်လိုပေါ်ပြမလဲရဲ့နောက်ပြီးတော့သူတို့ committee အဖွဲ့ဝင်တွေကြားထဲမှာဘယ်လိုဆွေးနွေးတယ်ဆိုလဲအပေါ်မှာတော့မူတည်ပါတယ်ခင်ဗျဟိုပြန်ကြည့်လိုက်ရင်မနစ်ကကျွန်တော်တို့ February 1ရက်နေ့အာဏာသိမ်းမှုဖြစ်တယ်အဲနောက်ပြီးတော့ဒီ26ရက်နေ့မှာကျွန်တော်မိန်ကွန်းပြောတယ်28ရက်နေ့မှာဘာပဲပြောဟိုစစ်ကောင်စီကနေပြီးတော့ကျွန်တော် dismiss လုပ်တယ်နောက်ပြီးတော့အဲ့ဒီကြားထဲတွေမှာအဲကျွန်တော်နေရာအစားထိုးဖို့လုပ်တယ်ပေါ့နော်ဆိုတော့အဲ့ဒီကာလတွေတည်းကဒီကိစ္စတွေကဖြစ်လာတာပေါ့နော်အဲ့ဒီတည်းကဘာပြောပြောကျွန်တော်ဒီမှာမြန်မာအမြဲတမ်းကိုယ်စားလှယ်အနေနဲ့အဲ့ဒီတည်းကတော့သူတို့တွေဘယ်လိုပဲစူးစမ်းပေါ့နော်ဆက်လက်တည်ရှိနေတယ်ဆက်လက်ရှိနေခဲ့တယ်ပေါ့နော်အခုလည်းရှိနေတယ်ဆိုတော့ဥစ္စာကြောင့်ဘယ်ကာလတည်ဆိုတာတော့ဟိုကျွန်တော်အနေနဲ့ပြောလို့ခက်ပါတယ်ခင်ဗျဟုတ်ကဲ့ဆိုတော့ခုန credentials ကိစ္စတို့ဘာလို့ဆိုတဲ့ဥစ္စာကဒီအထွေထွေညီလာခံပေါ့နော်အခုဆိုရင်86ကြိမ်မြောက်ပေါ့နော်86ကြိမ်ထွေထွေညီလာခံကဟို2020ဘယ်လိုပြော2021 September နေပြီးတော့စလိုက်တဲ့ဥစ္စာ2022 September လောက်အထိတော့တွားတာပေါ့နော်ဒါကြောင့်ဟိုခုနထပ်ပြောရရင်တော့ credential committee ရဲ့အစီရင်ခံစာကိုခဏလောက်စောင့်ကြည့်ပေးဖို့ကိုတော့ဟိုစပါနော်ကျွန်တော်ထပ်ပြီးတော့မြေတားရက်ခံလို့ရတယ်ခင်ဗျဟုတ်ကဲ့ဟိုဒီနေရာမှာတခုလေးမေးချင်တာကအစိုးပိုင်းတော့ကပေါ့နော်ဒီ credential committee ကနေဘာမှဆုံးဖြတ်ချက်မချတော့ဘူးဒီကိုယ်စားလှယ်ရွေးချယ်ခြင်းကိစ္စကိုဒီတိုင်းပဲထားလိုက်တော့မယ်ဆိုတဲ့အနေအထားမျိုးတွေရှိခဲ့ပါတယ်ဒါပေမဲ့ဟိုတလောကမှာ
ဒီ credential committee ကိုပြန်ခေါ်ပြီးတော့ဟိုဘက်ကတင်တဲ့ကိုယ်စားလှယ်လားဒီဘက်ကတင်တဲ့ကိုယ်စားလှယ်လားဆိုတာကိုဆုံးဖြတ်ဖို့အခြေအနေတွေဟိုစိုက်လာတာကျွန်တော်တို့သတိထားမိပါတယ်ဟိုအဲ့ဒါကဟိုဘယ်နိုင်ငံတွေကဘလို့တွန်းအားတွေဟိုဘလို့အခြေအနေတွေကြောင့်ဖြစ်လာတယ်လို့တန်မာကြီးနားလဲပါလဲဟုတ်အထွေထွေညီလာခံစပြီဆိုရင်အခုဆိုရင်ဘာပြောစက်တင်ဘာလဟိုကနေစတယ်ပေါ့နော်ဟိုစက်တင်ဘာဟိုဒုတိယအင်္ဂါနေ့ကနေပြီးတော့အထွေထွေညီလာခံစတယ်အဲအဲ့ဒီစပြီးရင်ကျွန်တော်တို့ဟိုစကော်မတီအဲ့ဒီ credential committee ကိုဖွဲ့တယ်ပေါ့နော်ဆိုတော့ပုံမှန်အားဖြင့် credential committee ကဟိုကျွန်တော်လည်းအရင်ကတော့ပြောပြပါတယ်ဒီလိုမျိုးဟိုဥစား November December လောက်မှတွေ့ရဲဆိုတဲ့ဥစားဟိုပြောပြပါတယ်ဒါကြောင့်အခုလည်းသူတို့ပုံမှန်အရင်နှစ်တည်းတုန်းကတွေ့တယ်လို့ပဲပေါ့နော်ဒီအစည်းအဝေးကိုဒီနေ့မှသူတို့လုပ်တယ်ဆိုတော့ဟိုဘာကြောင့်ညာကြောင့်လဲမို့ဒါလှုပ်ထုံလို့မီးရသူတို့ဟိုတွေ့တယ်အဲဆွေးနွေးတယ်တင်ပြလာတဲ့ credential တွေကိုစီစစ်တယ်ပေါ့နော်ဆိုတော့ဟိုကျွန်တော်အမြင်ကတော့ခုန issue တွေတော့ရှိတာပေါ့နော်ဒီ issue တွေရှိလာတော့ဒီလိုလုပ်တယ်ဆိုတော့မဟုတ်ပါဘူးခင်ဗျာပုံမှန်သူတို့လုံထုံလုံကြီးကတွေ့တဲ့ဥစ္စာမျိုးပဲရှိပါတယ်ခင်ဗျာဟုတ်ကဲ့နေ့စဉ်လည်းဒီလိုပဲလုပ်ကြပါတယ်ဟုတ်ကဲ့ဟိုဒီနေရာမှာပေါ့နော်ဟာလာ credential committee ကနေပြီးတော့အလာဟိုဘက်ကိုစလေလားဒီဘက်ကိုစလေလားဆိုတာကိုအလာမဆွေးနွေးမဆုံးဖြတ်ဖို့အတွက်ပေါ့နော်ဒီဖာလို့တော့ပေါ့ဟိုဆိုင်းငံ့လိုက်တာပေါ့ဆိုင်းငံ့ဖို့အတွက်ကိုအလာအမေရိကန်တရုတ်ရုရှားနိုင်ငံတွေကညှိနှိုင်းထားတယ်ဆိုတဲ့သတင်းတွေလည်းထွက်ပေါ်ပါတယ်အဲ့ဒါဟုတ်ပါသလားတမန်ကြီးဘယ်လိုသိထားပါလဲဟိုကျွန်တော်တော့ comment ပေးတော့မပေးနိုင်ဘူးပေါ့နော်ဘာလို့လဲဆိုတော့ဒီလိုကိစ္စတွေကတော့ဟိုဒီ credential committee အဖွဲ့ဝင်တွေကြားထဲမှာဆွေးနွေးညှိနှိုင်းပြီးတော့အတည်ပြုချက်ယူကြတဲ့ဥစ္စာဖြစ်တဲ့အတွက်ကြောင့်ပေါ့နော်သူတို့ကပြောတဲ့နိုင်ငံတွေကြားမှာလည်းဆွေးနွေးကောင်းလဲဆွေးနွေးမယ်ဒီထက်ပိုပြီးတော့အခြားအဖွဲ့ဝင်တွေနိုင်ငံတွေကြားထဲမှာလည်းဆွေးနွေးချိန်တည်တာတော့ credential committee အဖွဲ့ဝင်၉နိုင်ငံလုံးကတော့ဟိုဘာပြောဟိုစပေါ့နော်ပုံစံမျိုးနဲ့တော့ဆွေးနွေးကြမယ်လို့တော့ဟိုကျွန်တော်ဟိုစယူဆပါတယ်ခင်ဗျအဲ့တော့ဒီ credential committee ကိုနိုင်ငံထဲမှာဟလာဒီမြန်မာဒီမိုကရေစီရေးဘက်ကိုပို့ပြီးတော့အားပေးတဲ့နိုင်ငံကဟိုအ ਨੇ စုလားအများစုလားခင်ဗျဟိုဒါတော့ပေါ့နော်ပြောရတော့ခက်တယ်ပေါ့နော်ဘယ်နိုင်ငံတွေပါလဲဆိုတဲ့ဥစ္စာလဲဆရာလဲတည်တယ်ဆိုတော့လေပေါ့နော်ဆိုတော့အဲ့ဒီထဲမှာပါတဲ့နိုင်ငံတွေအနေနဲ့သူတို့နိုင်ငံတွေရဲ့ယက်တီချက်တွေသူတို့နိုင်ငံရဲ့ပြောကြားချက်တွေကိုအခြေပြုပြီးတော့ပြည်နိုင်ငံကတော့ကျွန်တော်တို့ဟိုဆောက်ပါနော်ဒီမိုကရေစီလမ်းစဉ်ကိုအားပေးအမြောက်ပြုနေတယ်ပြည်နိုင်ငံကတော့ဟိုကျွန်တော်တို့ဒီမိုကရေစီလမ်းစဉ်နဲ့ပတ်သက်လို့ဟိုပေါ့နော်ဒီလိုပဲဟိုမတိဖာသာနေတယ်ဆိုတဲ့ဥစ္စာမျိုးလည်းရှိကောင်းရှိနိုင်တယ်လေနော်အဲ့ဒါကတော့ဟိုဆရာတို့လည်းပို့တိမှဖြစ်တဲ့အတွက်ကြောင့်တော့ကျွန်တော်တို့ဒီခုလိုမျိုးအနေထားမှာပေါ့နော်ဟိုစတော့ကျွန်တော်ဟိုတုံးသက်တော့မပေးခြင်းသေးပါဘူးခင်ဗျာဟုတ်ကဲ့ကျေးဇူးပါခင်ဗျာနောက်ဆုံးတစ်ခွန်းလေးပါအဲ့တော့ဒီ credential committee ကဟိုယတိပြတ်တစ်ခုမဟုတ်တစ်ခုဆိုတာမျိုးဆုံးဖြတ်တာမဟုတ်ပဲねအဲသူ့ရဲ့ဟလာဆုံးဖြတ်မဲ့အစီအစဉ်ကိုဆိုင်းငံ့လိုက်တယ်ဆိုတော့အနေထားကတန်မတ်ကြီးတို့အတွက်ဟလာဟိုဒီမိုကရေစီရေးကိုဟိုလှုပ်ရှားနေတဲ့လူတွေအတွက်ဟာဒါကအောင်ပွဲတစ်ရက်လို့တမန်ကြီးမှတ်ယူပါသလားဟိုကျွန်တော်ပြောလို့ရတာပေါ့နော်ကျွန်တော် report တင်တဲ့အထိတော့ခဏဟိုစောင့်ပြီးတော့မှပဲကျွန်တော်ဟိုစာ comment ပေးပြရစီလို့ဟိုကျွန်တော်ပြောပြရစီခင်ဗျာဟိုကျေးဇူးအများကြီးတင်ပါတယ်တမန်ကြီးဟုတ်ကဲ့ပါကုညီဝင်ဟုတ်ကဲ့များဟုတ်တမန်ကြီးဦးကျော်မိုးထွန်းကိုကိုညာဝေးအောင်ဆက်သွယ်မေးမြန်းထားတာပါရှင်ဒီကနေ့အတွက်ဒုတိယပိုင်းနိုင်ယူရဲ့အစီအစဉ်တွေကိုထုတ်လွှင့်တဲ့အခါမှာကမ္ဘာမြန်မာသတင်းမီဒီယာမြန်မာပြည်မှပေးစာများသတင်းတွေကတူတာထူးခြားစံပြသတင်းများအစီအစဉ်တွေကိုလည်းဆက်တိုက်ထုတ်လွှင့်ပေးဖို့ရှိပါတယ် VOA ကထုတ်လွှင့်ပေးနေတဲ့အစီအစဉ်တွေနဲ့ပတ်သက်ပြီးတော့ဝေဖန်အကြံပေးစာရေးလိုတယ်ဆိုရင် VOA ရဲ့ email က burmese@voanews.com ဖြစ်ပါတယ်ရှင်VOA မြန်မာပိုင်းရဲ့ထုတ်လွှင့်ချက်တွေကို smartphone တွေပေါ်ကနေနားဆင်နိုင်ဖို့ VOA Burmese app ကို download လုပ်ရယူနိုင်ပါတယ်။ Android အတွက်ဆိုရင်
Google Play App Store မှာ VOA Burmese လို့ရှာပြီး download လုပ်နိုင်တယ်လို့ iPhone တွေအတွက်လည်း Apple App Store မှာ download လုပ်နိုင်ပါတယ်။ VOA Burmese App မှာ VOA မြန်မာပိုင်းကထုတ်လွှင့်နေတဲ့အစီအစဉ်တွေကိုထုတ်လွှင့်နေချိန်မှာတိုက်ရိုက်နားထောင်လို့ရတယ်လို့သတင်းဆောင်ပါတွေအပတ်စဉ်အစီအစဉ်တွေကိုလည်းအစဉ်ပြေတဲ့အချိန်မှာနားဆင်နိုင်ပါတယ်။မင်္ဂလာညချမ်းပါရှင် VOA ရဲ့ရေဒီယိုရုပ်သံအစီအစဉ်တွေကိုမြို့တော်ဝါရှင်တန်ကနေပြီးတော့ဓာတ်ရိုက်ထုတ်လွှင့်ပေးနေတာဖြစ်ပါတယ်အခုတနင်္ဂနွေညပိုင်းအစီအစဉ်ဒုတိယပိုင်းမှာတော့အပတ်စဉ်ကဏ္ဍတွေကိုဇက်တိုက်ထုတ်လွှင့်ပေးသွားပါမယ်အခုအရင်ဆုံးတော့ကမ္ဘာမြန်မာသတင်းမီဒီယာမြင်ကွင်းအစီအစဉ်မှာ1989ခုနှစ်တောင်ကိုရီးယားဆီယနာသိမ်းမှုမှာဥဆောင်ခဲ့တဲ့သမရဟောင်ချန်ဒူးဝင်ရဲ့ဘဝသင်ခန်းစာနဲ့ပတ်သက်ပြီးတော့ကိုပြည်သွေးနိုင်ငံကသုံးသပ်ဆွေးနွေးထားပြီးမိုင်အင်ဂျင်နိုင်ကူညီတင်ဆက်ပေးထားပါတယ်ရှင်အားလုံးပဲမင်္ဂလာပါခင်ဗျာဒီကဘာကဘာမြန်မာမီဒီယာမြင်ကွင်းကန္တာမှာတော့အသက်ရှင်နေပြီမယ်ပေလူဖြစ်ခဲ့ရတဲ့တောင်ကိုရီးယားဆီအာနာရှင်ဟောင်းချန်ဒူးဝမ်ရဲ့သင်ခန်းစာအကြောင်းကိုတင်ပြပေးသွားမှာဖြစ်ပါတယ်ကျွန်တော်ကတော့ကြည်သွေးနိုင်ပါတောင်ကိုရီးယားနိုင်ငံဆီအာနာရှင်ဟောင်းချန်ဒူးဝမ်ဟာ2021ခုနှစ်နိုဝင်ဘာလ23ရက်နေ့ကအသက်90အရွယ်မှာကွယ်လွန်သွားခဲ့ပါပြီချန်ဒူဝါဟာကိုရီးယားစစ်တပ်သို့ပတ်သက်17ဆင့်တူဖြစ်ပါတယ်စစ်ဘိုလ်ချုပ်ဘော်ကလည်း1989ခုနှစ်မှာအာဏာသိမ်းခဲ့ပြီးတော့1988ခုနှစ်အထိတောင်ကိုရီးယားနိုင်ငံကိုအုပ်ချုပ်ခဲ့တာပါအာဏာရှင်တွေရဲ့ထုံးစံအတိုင်းတိုင်းပြည်ကိုခတ်ကြမ်းကြမ်းနဲ့ရက်စက်စွာအုပ်ချုပ်ခဲ့လို့သူ့ကို Iron Fist လို့တောင်းနာမည်ပေးကြပါတယ်တန်လျက်တီးနဲ့အုပ်ချုပ်သူဆိုပါတော့ချန်ဒူဝါကွယ်လွန်ချိန်မှာကမ္ဘာသတင်းစာကြီးတွေကခေါင်းစဉ်အမျိုးမျိုးနဲ့အကျယ်တဝင့်ရေးသားကြတာကိုတွေ့ရပါတယ်နယူးယောက်တိုင်းသတင်းစာကြီးကအာနာရှင်ဟောင်းချန်ဒူးဝမ်အသက်90အရွယ်မှာကွယ်လွန်လို့ခေါင်းစဉ်ပေးပြီးရေးသားပါတယ်ကမ္ဘာကျော် The Economist Magazine ကြီးကတော့ချန်ဒူးဝမ်တည်ဆုံးခြင်းဟာတောင်ကိုရီးယားနိုင်ငံရဲ့သမိုင်းစာမျက်နှာတစ်ခုပြီးဆုံးသွားပြီလို့ခေါင်းစဉ်ပေးရေးသားပါတယ် Aljazeera သတင်းဌာနကတော့တောင်ကိုရီးယားရဲ့ဆက်အာနာရှင်ချန်ဒူးဝမ်အသက်90အရွယ်မှာကွယ်လွန်ဆိုပြီးခေါင်းစဉ်ပေးက1989ခုနှစ်မှာအာဏာသိမ်းခဲ့တာကအစဒီမိုကရေစီလိုလားတဲ့ဆန္ဒပြပြည်သူတွေကိုချေမှုန်းတာအလဲသူ့ရဲ့ပိုင်ဆိုင်မှုတွေအစုံရေးသားထားပါတယ်။အယ်ဂျာဇီးယားကအာဏာရှင်အောင်ရှာဒူးဝမ်ရဲ့ပိုင်ဆိုင်မှုတွေကိုဖော်ပြထားရမှာတော့ငွေသားအနေနဲ့အမေရိကန်ဒေါ်လာ245တန်းနဲ့အိမ်အပါဝင်စည်းကမ်းပစ္စည်းတွေပိုင်ဆိုင်မှုကအမေရိကန်ဒေါ်လာ185.6တန်းရှိတယ်လို့ဖော်ပြထားပါတယ်။သူ့ရဲ့သားသမီးတွေနဲ့ဆွေမျိုးတွေဟာတောင်ကိုရီးယားနိုင်ငံရဲ့မြို့တော်ဆိုဝူပါဝင်အမေရိကန်ပြည်ထောင်စုမှာပါမြေနဲ့ဈေးကြီးတဲ့အိမ်ယာတွေပိုင်ဆိုင်ထားတယ်လို့ဆိုပါတယ်။ချန်တူးဝဟာ1989ခုနှစ်ဒီဇင်ဘာလမှာအာနာသိမ်းခဲ့ပါတယ်။သူအာနာသိမ်းပြီးသိမ့်မကြခင်1980မေလမှာတော့ဒီမိုကရေစီလိုလားတဲ့ចောင်းသား1000ကျွဲကျော်ဟာနိုင်ငံတောင်ပိုင်းမှာရှိတဲ့ကွမ်ဂျူးမြို့လမ်းမတွေပေါ်ထွက်လာကြပြီးဆန္ဒပြကြပါတယ်။အဲ့ဒီလိုចောင်းသားတွေဆန္ဒပြတာကိုချန်တူးဝမ်ကရက်ဆက်စွာတပ်ဖြတ်ချေမှုန်းခဲ့တဲ့အတွက်ចောင်းသား200ခန့်တိတ်ဆုံးခဲ့ပြီး1800ကျော်ဖမ်းဆီးခြင်းခံခဲ့ရပါတယ်။အဲ့ဒီလိုရက်ဆက်စွာတပ်ဖြတ်ချေမှုန်းခဲ့ပေမဲ့လို့ချန်တူးဝမ်ဟာကွမ်ဂျူးလူတပ်ပွဲကိစ္စနဲ့ပတ်သက်ပြီးသူတိတ်ဆုံးချိန်အထိမှားပါတယ်။သူ့မှာတာဝန်ရှိပါတယ်လို့တခါမှဝန်မခံခဲ့ပါဘူး။ဒါပေမဲ့လို့ချန်တူးဝမ်ရဲ့ဇနီးကတော့နိုဝင်ဘာလ28ရက်နေ့ကပြုလုပ်ခဲ့တဲ့ချန်တူးဝမ်ရဲ့အာသုဘအခမ်းအနားမှာသူခင်ပွန်းရဲ့ရက်ဆက်တဲ့အုပ်ချုပ်မှုအောက်မှာနာကျင်ခဲ့ရတာတွေထိခိုက်ခံစားခဲ့ကြရတာတွေအတွက်မိသားစုကိုစားတောင်းပန်ပါတယ်လို့ပြောကြားခဲ့ပါတယ်။1989ခုမှာအာနာသိမ်းပြီးသမရဖြစ်လာခဲ့တဲ့ချန်တူးဝမ်ဟာ1989ခုနှစ်မှာကျောင်းသားတွေဦးဆောင်တဲ့နိုင်ငံနဲ့အဝေါ်ဆန်းကျင်ဆန္ဒပြပွဲတွေနဲ့ရင်ဆိုင်ရပြန်ပါတယ်။အဲ့ဒီဆန္ဒပြပွဲတွေရဲ့ဖိအားကြောင့်ပဲဖွဲ့စည်းပုံအခြေခံဥပဒေကိုပြင်ဆင်ပေးရပြီး1988ခုနှစ်ဖေဖော်ဝါရီမှာတော့သမရယာရုကနေဆင်ပေးခဲ့ရပါတယ်။1988ခုနှစ်နိုဝင်ဘာလ17ရက်မှာချန်တူးဝမ်ဟာသူ့ရဲ့လောရက်တွေအတွက်ပြည်သူကိုဝင်ချတောင်းပန်ခဲ့ပြီးသူအာဏာရှိစဉ်ကရယူထားတဲ့နိုင်ငံဗန္နာငွေတွေကိုပြန်လည်ပေးဆက်ပါမယ်လို့ကတိပြုခဲ့ပါတယ်။သမရယာရုကဆင်ပေးပြီးနှစ်နှစ်အကြာမှာဖမ်းဆီးခံရပြီးနောက်ပိုင်းမှာတရားစွဲဆိုခြင်းခံခဲ့ရပါတယ်။1996ခုနှစ်ဩဂုတ်လမှာတော့တရားရုံးကချန်ဒူးဝမ်ကိုအကျင့်ပြတ်ခြားစားမှုအာဏာဖီဆန်မှုနိုင်ငံတော်တစ္ဆာဖောက်မှုတွေနဲ့တ
ေရန်ချမှတ်ခဲ့ပါတယ်။အဲ့ဒီလိုတေရန်ချမှတ်ခဲ့ပြီးမြေ1998ခုနှစ်ဒီဇင်ဘာလ22ရက်နေ့မှာတော့အမျိုးသားရင်ကြားစီရီအစီအစဉ်အရလွန်ငိမ့်ချမ်းသာခွင့်နဲ့ပြစ်ဒဏ်ကနေလွတ်မြောက်ခဲ့ပါတယ်။တောင်ကိုရီးယားအနာချင်းချန်တူဝမ်ရဲ့တမိုင်းဟာမြန်မာနိုင်ငံနဲ့လက်တစိတ်တစ်ပိုင်းဆက်ဆက်နေတယ်လို့ဆိုနိုင်ပါတယ်။1983ခုနှစ်ကသမ္မတချန်တူဝမ်အနေနဲ့မြန်မာနိုင်ငံကိုချစ်ကြည်ကြီးလာရောက်ခဲ့ပါတယ်။အဲ့ဒီချစ်ကြည်ကြီးစဉ်အတွင်းအော်တိုဘာလ9ရက်နေ့မှာရန်ကုန်မြို့မှာရှိတဲ့အာဇာနည်ဗိမာန်မှာလွမ်းသူပန်းခွေချခြင်းမြောက်ကိုရီးယားနိုင်ငံရဲ့ဘုံခွဲလုံးကြံခြင်းကိုခံခဲ့ရပါတယ်။ဘုံခွဲလုံးကြံမှုမှာသမ္မတချန်တူဝမ်အသက်ဘေးကလွတ်မြောက်ခဲ့ပြီမယ်လို့သူ့ရဲ့ဝန်ကြီးအဖွဲ့ဝင်တွေအများပြားသိဆုံးခဲ့ရပါတယ်။ချန်တူဝမ်လာရောက်လည်ပတ်ခဲ့တဲ့အချိန်ကမြန်မာပြည်မှာလက်ရှိအာဏာရှင်ဦးနေဝင်အုပ်စိုးနေချိန်ပါချန်တူဝမ်ကမှသူသိဆုံးချိန်မှာသူ့ရဲ့ဇာပနာကိုကောင်းမွန်စွာပြုလုပ်ခွင့်ရပါသေးတယ်မြန်မာနိုင်ငံကအာဏာရှင်ကြီးဦးနေဝင်ကတော့သူသိဆုံးချိန်မှာသူ့ရဲ့ဇာပနာဟာဆွေမျိုးမိတ်ဆက်ကားတွေတပည့်သားမျိုးတွေတက်ရောက်ဖို့မဆိုထားနဲ့သူ့ရဲ့မိသားစုဝင်တွေတောင်စုံလင်စွာတက်ရောက်ခွင့်မရရှိခဲ့ပါဘူးအာဏာရှင်တွေရဲ့ဆက်သိမ်းရမလှပခဲ့ဘူးဆိုတာကိုတွေ့ကြရမှာပါတန်ဝေကယူစရာကောင်းလှပါတယ်ဒါနဲ့ပတ်သက်လို့အာနာရှင်တယောက်ရဲ့ဇက်သိန်းတနည်းအားဖြင့်ချန်တူဝယ်ရဲ့ဖြစ်စဉ်တွေကဘာသတင်းစကားများခြံထားခဲ့ပါသလဲလို့အမေရိကန်ပြည်ထောင်စုဝါရှင်တန် DC အခြေစိုက်ဝူဒရိုးဝယ်ဆန်စင်တာကသူတေတီဦးရဲမျိုးဟင်းကိုမေးကြည့်တော့အခုလိုပြောပါတယ်အာနာရှင်တွေကသူတို့အာနာရဖို့အတွက်ညီမျိုးစုံလုပ်ခဲ့တယ်သူတို့အာနာတည်မြဲဖို့အတွက်ညီမျိုးစုံလုပ်ခဲ့တယ်ချန်တူဝယ်ဆိုရင်ဒါကွန်ကျူဒီမိုကရေစီအရေးတော်ပုံကြီးကိုရရဆက်ဆက်ကျွန်တော်တို့ဖိနှိပ်တက်ဖြက်နှိမ်နင်းတာတွေလုပ်ခဲ့တယ်နောက်ဆုံးရဟတ်ရင်တော်သုံးပြီးတော့ကျွန်တော်တို့တက်ဖြက်ခဲ့တာတွေလုပ်ခဲ့တယ်လို့မတန်းနေရပေါ်ပြတယ်အဲ့တော့အာနာတီမြဲဖို့အတွက်အဲ့လိုရရဆက်ဆက်နှီးပေါင်းတော်လုပ်ခဲ့ပေမဲ့အဲ့ဒီအာနာရှင်တွေကသူတို့ရဲ့တက်ရှင်နေတဲ့ဘဝမှာလည်းလူကုန်တိတ်ခါနဲ့အညီအသက်မရှင်နိုင်ဘူးရှင်ရဲ့နဲ့တည်သွားတဲ့လူလိုဖြစ်ခဲ့ရတယ်ချန်တူဝမ်ကိုကြည့်မယ်ဆိုရင်လည်းနောက်ပိုင်းကာလတွေမှာသူ့ရဲ့နောက်ပိုင်းကာလတွေမှာဒီပြစ်ဒဏ်တွေကိုပြန်ပြီးတော့ပေးဆက်ရတယ်သူ့အနေနဲ့စာအုပ်ရေးတာတော့မှအဲ့ဒီစာအုပ်ကိုလူလူကဝိုင်းကန့်ကွက်တာတွေရှိတယ်အသက်ရှင်နေတဲ့အချိန်မှလည်းမဟုတ်ပါဘူးကျွန်တော်တို့တည်သွားတဲ့အချိန်မှလည်းအဲ့ဒီသမိုင်းအိမ်မဲကြီးကသူ့နောက်ကိုအမြဲတမ်းကပ်ပြီးလိုက်ပါနေမယ်လို့ကျွန်တော်တို့အဲ့လိုအမြင်တချို့ကတော့ချန်တူဝါဟာရက်ဆက်ကြမ်းကြုတ်စွာအုပ်ချုပ်သွားတာမှန်ပါတယ်ဒါပေမဲ့သူ့လက်ထက်မှာတိုင်းပြည်စီးပွားရေးဖွံ့ဖြိုးတိုးတက်ခဲ့ပါတယ်လို့စောဒကတက်သူတွေလည်းရှိပါတယ်စစ်တပ်အားကိုနဲ့အာဏာသိမ်းကပြည်သူ့စံတာကိုလစ်လျူရှုပြီးပြည်သူတွေကိုညှဉ်းပန်းနှိပ်စက်တပ်ဖြတ်တဲ့အာဏာရှင်တွေဟာအသက်ရှင်စင်မှလည်းတေးလူလူဖြစ်ကြရပြီးလူတော့မတိုးကြပါဘူးတေးသွားခဲ့ရင်လဲတားဆင်မြည်စက်သမိုင်းအရေးမဲကြီးကထတ်ကြမကွာလိုက်နေဦးမယ်ဆိုတာစစ်အာဏာရှင်အောင်ချန်တူဝမ်ဖြစ်စဉ်တွေကအထင်ရှားပြသလိုနေပါပြီသူများသားတင်ကိုသားတက်ဆိုလိုမျိုးသင်ခန်းစာယူနိုင်ကြပါကိုပြည်သွင်းနိုင်စီစဉ်တင်ဆက်တဲ့ကမ္ဘာမြန်မာသတင်းမီဒီယာမြင်ကွင်းအစီအစဉ်ပါရှင်အခုဆက်ပြီးတော့မအေးတန်နာကျော်ရဲ့မြန်မာပြည်မှာပေးစာများကဏ္ဍကိုအလှည့်ပေးခြင်းပါတယ်ဘေးရေကင်းရှင်ပြမင်္ဂလာပေါင်းတဲ့ပြည်စုံနဲ့နေဖြစ်ပါစေတော်ရရှိပါရှင်။ VOE ကိုရေးလာတဲ့တော်ရရှိနေရဲ့ပေးစာတွေ၊ email တွေပြီးတော့ VOE မြန်မာဝိုင်း Facebook စာမျက်နှာပေါ်မှာလာပြီးတော့ရေးကြတဲ့တော်ရရှိနေရဲ့မှတ်ချက်တွေကိုမြန်မာပြည်ကပေးစာများအစီအစဉ်ကနေပြန်ကြားပေးပါရမရှင်။ဒီတစ်ပတ်တော့တော်ရရှိနေတွေ Messenger မှာရေးလာတဲ့စာတွေရောနောက်ပြီးတော့ Facebook ကျွန်မတို့ရဲ့ post တွေအောက်မှာ comment ရေးလာကြတာနောက်ပြီးတော့အခုတလောတော်ရရှင်တွေတော်တော်များများကျမတို့ရဲ့ email ကိုလည်းစာတွေရေးပြီးတော့ပို့ကြတာလည်းရှိပါသေးရှင်အဲ့စာတွေကိုကျွန်မပြန်ချပေးသွားချင်ပါသေးမင်္ဂလာပါ VOE မြန်မာပြည်ကပေးစာများအစီအစဉ်ကိုစာရေးမယ်ရေးမယ်နဲ့အခုကာလသတင်းတွေဖတ်ရတခြားတခြားသောကိစ္စတွေနဲ့မရေးဖြစ်တာအခုတော့ပထမဦးဆုံးချင်းရေးလိုက်ပါပြီဗျာဆိုတဲ့တော်ရရှင်ကိုနေသူရင်ကတော့အရင်တစ်ခေါက်ရွှေဝါရောင်တော်လန်ရေးဖြစ်ချိန်တော့ကစပြီးတော့ VOE ကိုနားဆင်လာပုံပါVOA ကိုရေဒီယိုကနေနားဆင်ခဲ့တာ2009ကနေ2010အထိပေါ့။နောက်အင်တာနက်အဆင်ပြေလာတော့ရေဒီယိုနဲ့ဝေးခဲ့ရာကနေဖေဖော်ဝါရီ1ရက်နေ့မှာပြန်ဝယ်ပြီးအင်တာနက်မရရင်ရေဒီယိုအင်တာနက်ရရင် Facebook ကနေအမြဲနားဆင်ဖြစ်ပါတယ်။သတင်းကဏ္ဍဆုံဆုံလင်လင်နဲ့မအေးတနာကျော်တင်ဆက်တဲ့မြန်မာပြည်မှပေးစာမှာအစီအစဉ်မှာလည်းလက်ရှိအခြေအနေတွေနဲ့ကိုက်ညီတဲ့သတင်းလေးတွေလွှင့်ပေးလို့ကျေးဇူးပါဗျာ။ကျွန်တော်နှစ်ခုတောင်းဆိုချင်ပါတယ်။ပထမတစ်ခုက
ဦးအောင်ခင်ရဲ့မြန်မာရေးသုံးသက်ချက်နဲ့ဦးကျော်ဇန်သာတို့ရဲ့မြန်မာရေးသုံးသက်ချက်တွေကို Facebook မှာဗီဒီယိုအပိုင်းသက်သက်ထပ်တင်ပေးပါအောင်ခင်ဗျာ။နောက်တစ်ခုကတော့ RCSS နဲ့ SSBB တာဝန်ရှိသူတွေကိုလက်ရှိအခြေအနေတွေအချင်းချင်းတင်းမာမှုတွေနဲ့ပတ်သက်လို့မိုင်းအင်ဂျင်နီယာဖြစ်ဖြစ်ကိုကျော်ကျော်သိန်းဖြစ်ဖြစ်အင်တာဗျူးပေးပါအောင်ဗျာ။သူတို့နှစ်ဦးအင်တာဗျူးတွေကတည်ကျင်တာတွေနဲ့ထပ်တူကြအောင်မေးနိုင်လို့ပါ။ကျေးဇူးပါဗျာ။ကိုနေတဲ့မင်းမြန်ရဲ့အစီအစဉ်မှာမေးပေးဖို့ပြောလာပါတယ်။ဟုတ်ကဲ့သူတို့ကိုပြောပေးပါမယ်ရှင်။ဒါနဲ့ Tomorrow View ကထုတ်လွှင့်ပေးတဲ့အစီအစဉ်လေးဦးအောင်ခင်ရဲ့မြမအရေးသုံးသက်ချက်နဲ့ဦးကျော်ဇန်သားရဲ့မြမအရေးသုံးသက်ချက်တို့ကိုလည်း Facebook မှာ Video ပိုင်းနဲ့တက်တက်တင်ပေးပါဆိုလို့သူတို့အစီအစဉ်တွေကကျွန်တော်တို့ Radio မှာထုတ်လွှင့်တဲ့အစီအစဉ်တွေဖြစ်ပါတယ်။အကြောင်းမလို့ Video နဲ့တင်ပေးဖို့ Video ကျွန်တော်တို့ဒီ Video အစီအစဉ်မဟုတ်ပါဘူးနော်။အခုသူတို့အစီအစဉ်တွေကိုကိုနေဒရင်တို့ရုပ်မြင်သံကြားကလည်းကြည့်နေလို့ရတယ်ဆိုတော့ကကျွန်မတို့ကဒီ Radio on Television ဆိုပြီးတော့ကျွန်မတို့ Radio ထုတ်လွှင့်ချက်ကိုရုပ်မြင်သံကြားမှာထုတ်လွှင့်ပေးတာဖြစ်လို့ပါဒါကြောင့်မလို့ကျွန်မတို့သတင်းကြေညာတဲ့သူတွေ Live ထုတ်လွှင့်ပေးတာတွေကိုမြင်နိုင်ပါတယ်ဒါမဲ့လေခုနကတော့ကျွန်မပြောသလိုပဲဟိုဦးအောင်ခင်မြမအရေးသုံးသက်ချက်နောက်ပြီးတော့ဒီအန်ကကျော်ဇန်သားရဲ့မြမအရေးသုံးသက်ချက်နောက်တစ်ခုကျွန်မရဲ့ဒီမြမပြီကပေးစာများဒီလိုအစီအစဉ်တွေကတော့ကျွန်မတို့ရေဒီယိုတက်တဲ့အတွက်ဖန်တီးတဲ့အစီအစဉ်တွေဖြစ်တဲ့အတွက်ကြောင့်မလို့ကျွန်မတို့ဒီအစီအစဉ်တွေမှာဆိုရင်တော့ဗီဒီယိုမရှိပါဘူးရှင်။ဒါကြောင့်မလို့ဗီဒီယိုကိုတက်တက်တင်ပေးလို့မရပါဘူး။ဒါပေမဲ့လေ Facebook မှာတော့ဒီအစီအစဉ်တွေကိုပြန်ပြောင်းနားထောင်လို့ရပါတယ်နော်။ဒါနဲ့ကျမတို့ VOE ကထုတ်လွှင့်ပေးတဲ့အစီအစဉ်တွေကိုရေဒီယိုရောရုပ်မြင်သံကြားအစီအစဉ်တွေကိုပါလူထုမိတ်ဆွေဆိုတဲ့ရုပ်သံလိုင်းကနေအချိန်မရွေးဖမ်းယူကြည့်ရှုနိုင်တာအားလုံးသိပါတယ်နော်ဒီမှာကိုကျော်မင်းထွန်းဆိုတဲ့သောရရှင်ကလူထုမိတ်ဆွေရုပ်သံလိုင်းကိုဘယ်လိုဖမ်းရမလဲလို့မေးလာပါတယ်မင်္ဂလာပါ VOE ကျွန်တော်က VOE ကိုရေဒီယိုကနေမနေ့တိုင်းအမြဲနားထောင်နေကြပါ VOE အဖွဲ့သားအားလုံးကိုစိတ်နှပြချမ်းသာချမ်းသာကြပါစေVOA နဲ့ RFA ကနေထုတ်လွှင့်နေတဲ့လူလူမိတ်ဆွေအစီအစဉ်ကို PSI ဆက်ကနေကြည့်လို့ရနိုင်တယ်လို့သိရပါဗျ။ကြည့်လို့ရအောင်ဘယ်လိုလိုင်းထည့်ရမလဲဆိုတာမသိလို့ပါ။ဗီဒီယိုကနေလိုင်းထည့်နေကြညာပေမဲ့မမှတ်မိတော့ဖုန်းနဲ့အတန်ဖမ်းထားပါဗျ။အတန်ကမကြည့်တော့အဆင်မပြေဘူး VOA ရေ။ဒါကြောင့်အဆင်ပြေမယ်ဆိုရင်လူလူမိတ်ဆွေရုပ်သံလိုင်းကိုလိုင်းထည့်နေလေးပုံလေးနဲ့ပြပြဒါမှမဟုတ်စာနဲ့ပေးဖို့ကူညီပါအောင် VOA ရေ။ကျေးဇူးမမေ့ပါဘူးနော် VOA ရဲ့အကူအညီကိုစောင့်နေပါမယ်ဟုတ်ကဲ့ကိုကျော်မင်းထွန်းရေဘလို့ line ထည့်ရမလဲမေးလာလို့ line ထည့်ပုံကိုတော့ကျွန်မလုံးဝမသိတာပါဒါမဲ့ line တွေကိုပြန်ပြီးတော့ပြောပြပေးနိုင်ပါတယ် line ထည့်နေကြညာတာလဲကြားလိုက်တယ်လို့ဒီတော်ရရှင်ပြောလာလို့ကျွန်မစိတ်ထင်တော့ line တွေကိုဘလို့ရိုက်ပြီးတော့ထည့်ရမလဲဆိုတာထက် line number တွေကိုပြန်သိကျင်တယ်လို့ယူဆမိပါတယ်ကျမတို့လူထုမိတ်ဆွေရုပ်သံလိုင်းကိုဖမ်းယူကြည့်ရှုနေတဲ့ဆိုရင် Utelsat 70B Asia Bin Joru Channel Number က101ဒါမှမဟုတ်ရင်လည်း Tiger 6 Joru Channel Number က123ဖြစ်ပါတယ်ရှင် Joru ဖမ်းယူမှုအသေးစိတ်အချက်လက်ကိုကျမ Download Frequency တို့ဘာလို့ပေါ့နော်အဲ့ဒါတွေကိုကျမ Online ကပို့ပေးလိုက်ပါမယ်ကျမတို့ VOA အဓိကပင်မInternet ဆာမျက်နှာဖြစ်တဲ့ burmese.voanews.com ဆိုတဲ့ကျမတို့ရဲ့ internet ဆာမျက်နှာမှာလည်းတွားကြည့်နိုင်ပါတယ်။အဲဒီကျမတို့ရဲ့အဓိကပင်မ internet ဆာမျက်နှာကိုရောက်ပြီဆိုရင်ဒီထိတ်ဆုံးမှာကို radio နဲ့ရုပ်သံအချက်လက်များဆိုတဲ့နေရာလေးရှိပါတယ်။အဲနေရာလေးကိုတွားနှိပ်လိုက်တာနဲ့ကျမတို့လူထုမိတ်ဆွေအစီအစဉ်ကနေထုတ်လွှင့်ပေးတဲ့အစီအစဉ်ဇာတ်နောက်ပြီးတော့ကျမတို့ရဲ့ဒီလူထုမိတ်ဆွေရုပ်သံလိုင်းကိုဖမ်းယူကြည့်ရှုနိုင်တဲ့ခုနကတော့လို့ဂျူရုဖမ်းယူမှုအသေးစိတ်အချက်လက်တွေကိုကျမတို့ရေးပြီးတော့တင်ထားပေးပါတယ်ရှင်။ဖမ်းယူကြည့်ရှုမှုအဆင်ပြေပါစေလို့ဆုတောင်းပါတယ်ကျမတို့မြန်မာနိုင်ငံကနိုင်ငံရေးအခြေအနေတွေလူမှုရေးရာကိစ္စအဝဝနဲ့ပတ်သက်ပြီးတော့သောရရှင်နေကိုယ်ဝိုင်းထင်မြင်ယူဆချက်တွေကိုလွတ်လွတ်လပ်လပ်ထုတ်ဖော်ပြီးရေးသားလာကြတဲ့စာရီတွေကတချို့ကိုလည်းဆက်ပြီးတော့ဖော်ပြပေးကြပါတယ်ရှင်ပြည်သူတွေအလုံးငတ်နေကြပါပြီလို့ရေးလာတဲ့သောရရှင်ကတော့ VOA ရေးပြည်သူတွေငတ်နေကြပါပြီဗျာစစ်အာဏာသိမ်းမှုကြီးရဲ့နောက်ဆက်တွဲဆိုးကျိုးကြီးတွေပေါ်ရှိတာလေးတွေထုတ်ရောင်းကြပေါင်ကြနှံကြချမ်းမြေလေးတွေပိုင်းဖြတ်ရောင်းကြရောင်းစရာပေါင်စရာမရှိသူတွေကတောင်းစားကြဖြစ်နေကြပါပြီဒါတွေဟာလက်တလောအစဉ်ပြေကြပေမဲ့ရေရှည်မှာမဖြစ်နိုင်ပါဘူးစီဝါကြီးတွေကလည်းအကြီးအကျယ်ကြာဆင်းနေသလိုတနေ့တနေ့ဈေးဥမပေါက်တဲ့နေ့တွေထောင်ကနန်းကျပ်ဖို့လောက်ရာကနန်းကျပ်ဖို့လောက်ပဲရောင်းရတဲ့အခြေခံဈေးတွေဘဝကျောင်းတွေပိတ်ထားတော့ပိုဆိုးပါတယ်
ကုံစည်းနှုံးတွေကလည်းခေါင်ခိုက်အောင်တက်နေပါပြီ။ဒီလိုသာနိုင်ငံရေးအခြေအနေဆိုးဝါးနေမယ်ဆိုရင်တော့ပြည်သူတွေရဲ့ဘဝတိုင်းပြည်အခြေအနေဟာမတွေးဝင်စရာပါပဲ။အကောင့်ကိုမဖော်ပြပါနဲ့ဆိုပြီးဒီသောရရှင်ရေးလာတာပါ။နောက်ထပ်သောရရှင်တစ်ယောက်ကတော့မင်္ဂလာပါမယ်ဧတနာကျော်နဲ့တကွာ view ဝိုင်းတော်သူဝိုင်းတော်သားတွေအားလုံးဘေးရန်ကင်းဝေးပြီးတော့ကျန်းမာကြပါစေတဲ့ကျွန်တော်ကတော့ကချင်တိုင်းသားအောင်ပဒန်းဖြစ်ပါတယ်ဆိုပြီးတော့သူ့ရဲ့နိုင်ငံရေးအမြင်ကိုအခုလိုမျိုးလွတ်လွတ်လပ်လပ်ရေးပြလာပါတယ်မင်္ဂလာပါမယ်ဧတနာကျော်နဲ့တကွာ view ဝိုင်းတော်သူဝိုင်းတော်သားအားလုံးဘေးရန်ကင်းဝေးပြီးကျန်းမာကြပါစေကျွန်တော်ကအောင်ပဒန်းပါကချင်တိုင်းသားပါကျွန်တော်ပြောချင်တာကဗမာတပ်မတော်ဆီယနာတင်ပြီးတော့အပြစ်မဲ့ပြည်သူပြည်သားတွေကိုမတရားဖန်ဆီးညှဉ်းပန်းနှိပ်စက်တပ်ဖြတ်တာအခုမှမဟုတ်ပါဘူးဗမာတပ်မတော်ရဲ့အခုလိုမျိုးလူသားမဆန်စွာဖန်ဆီးညှဉ်းပန်းနှိပ်စက်တာကျွန်တော်တို့ဒိုင်းသားဒေသတွေမှာဟိုးလွတ်လပ်ရေးမရခင် VIA ခေမာဆာလာခေနာဝတာနာဖခေကနေယနေ့ထိတိုင်းမှာအခုလိုမျိုးတပ်မတော်ရဲ့လူသားမဆန်မှုကိုမျိုးပြနေဗမာဒိုင်းသားတွေပါထိတွေ့ခံစားကြရတဲ့အတွက်ကြံဗမာမဟုတ်တဲ့ဒိုင်းသားတွေကိုကိုချင်းစာနာမိကြမယ်လို့မျှော်လင့်ပါတယ်မျိုးပြနေဗမာတွေကအခုမှခံစားကြရတာပါကျွန်တော်တို့တိုင်းရင်းသားတွေကခက်အဆက်ဆက်ခံစားခဲ့ကြရတာပါအခုလိုမျိုးစစ်အစိုးရရဲ့ဒီရဲရဲဆက်ဆက်ဖိနှိပ်မှုတွေကိုခံနေရတာအခုမှမဟုတ်တော့ပါတဲ့မြန်မာတွေအခုမှသိလို့ပါကျွန်တော်တို့တိုင်းရင်းသားဒေသတွေမှာဖြစ်နေတာကြားလာပါပြီဆိုပြီးရေးလာပါတယ်ဟုတ်ကဲ့ပါဒီတစ်ခါမှတော့မြန်မာပြည်တနယ်တပြားလူတွေအားလုံးတက်တဲဖြစ်နေကိုယ်တိုင်ကြုံတွေ့လိုက်ရတယ်ဆိုပြီးလည်းပြောနေကြပါတယ်နော်သောရရှင်ရဲ့ပေးစာတွေကိုဒီတစ်ပတ်ဒီမှရရချင်ပါတယ်ရှင်။ Tomorrow View မြန်မာပိုင်းရဲ့ရုပ်မြင်သံကြားနဲ့ Radio Season တင်ဆက်မှုတွေနဲ့ပတ်သက်လို့အကြံပေးဝေဖန်ခြင်းနဲ့ပြီးတော့ VOE ကနေပြီးတော့မြေတားဒေလက်ဆောင်ကဏ္ဍမှာဒေသချင်းတွေလက်ဆောင်ပါခြင်းနဲ့နောက်ပြီးတော့ကိုတွေးကြုံနေရတဲ့အဖြစ်အပျက်တွေနိုင်ငံရေးအခြေအနေတွေနဲ့ပတ်သက်လို့ကိုပိုင်းထင်မြင်ယူဆချက်တွေကိုရင်ဖွင့်စာရေးချင်ကြတယ်ဆိုရင်တော့ Tomorrow View ကိုစာရေးသားဖို့ဖိတ်ခေါ်ပါရနော်။စာလိုက်ကနေစာပို့မယ်ဆိုရင်VOA American တန်မြန်မာပိုင်းအစီအစဉ်လို့လိမ့်မှုပြီးတော့စာရိတ်တာအမှတ်855ရန်ကုန်စာရိုက်ကြီးဆိုပြီးစာရေးသားနိုင်ကြပါတယ်။ email ပေးဖို့မယ်ဆိုရင် bami@voanews.com ကိုမြန်မာပြည်မှာပေးစာများအစီအစဉ်ဆိုပြီးရေးနိုင်ပါတယ်။ Facebook အသုံးပြုတဲ့သူတွေအနေနဲ့လည်းကျမတို့ဒီမြန်မာပြည်ကပေးစာများအစီအစဉ်အတွက်စာရေးတဲ့အခါမှာလည်း Facebook စာမျက်နှာမှာလာပြီးတော့ရေးသားနိုင်ပါတယ်နော်။ Facebook မှာ VOA မြန်မာပိုင်းစာမျက်နှာဖြစ်တဲ့VOA Burmese News ဆိုတဲ့စာမျက်နှာကိုတွားပြီးတော့ကျမတို့စီကို message ပို့နိုင်တယ်လို့မျိုးမှတ်ချက်တွေလည်းလာပြီးတော့ရေးနိုင်ပါတယ်။သောရရှင်နေစီကတုံ့ပြန်အကြံပြုလာကြမှာတွေကိုစောင့်မျှော်ကြိုဆိုနေပါတယ်ရှင်။မြန်မာနိုင်ငံနဲ့နိုင်ငံတကာကရေးသားပေးပို့လာတဲ့ VOA မြန်မာပိုင်းသောရရှင်ရဲ့ဝေဖန်ကြံပေးစာတွေ၊ရင်ဖွင့်စာတွေနဲ့ Messenger ကစာတွေ Facebook က comment တွေကိုတင်းငွေတွေညတိုင်းနဲ့တင်းလာနေမနက်ပိုင်းချိန်တွေမှာမြန်မာပြည်ကပေးစာများအစီအစဉ်ကနေထုတ်လွှင့်တင်ဆက်ပေးနေပါတယ်။ Radio ကနေဖမ်းယူနာဆင်နိုင်တဲ့အပြင် VOA မြန်မာပိုင်း Facebook စာမျက်နှာကနေပြီးတော့ထုတ်လွှင့်ချိန်နဲ့တပြိုင်တည်းတိုက်ရိုက်နာဆင်နိုင်ပါတယ်။လွှင့်ထုတ်ပေးခဲ့ပြီးတဲ့အစီအစဉ်တွေကို Facebook ပေါ်မှာပြန်ပြီးတော့နားထောင်နိုင်တယ်လို့ VOA Internet စာမျက်နှာနဲ့ဖုန်းပေါ်က VOA App မှာတွားပြီးတော့နားထောင်နိုင်ပါတယ်။ကျမတို့ရဲ့ App နာမည်ကတော့ VOA Bambies ဖြစ်ပါတယ်။ကျမတို့အင်တာနက်အစာမျက်နှာလိပ်စာက bambies.voanews.com ဖြစ်ပါပြီ။ကျမဧသနာကျော်ပါ။ VOA ကိုလည်းစာရေးကြပါအောင်နော်။သရရှင်နေအားလုံးရှင်လန်းချမ်းမြေကြပါစေရှင်။မဧသနာကျော်စီစဉ်တင်ဆက်တဲ့မြန်မာပြည်မှပေးစာများကဏ္ဍပါရှင်။အခုဆက်ပြီးတော့သတင်းတွေကသုတအစီအစဉ်ကိုတင်ဆက်ပေးခြင်းပါ යි ။နိုင်ငံတကာသတင်းတွေကြည့်ရှုနာဆင်တဲ့အခါမှာအဲ့ဒီသတင်းတွေမှာပါတဲ့ထူးခြားတဲ့အကြောင်းအရာအချက်အလက်တွေနဲ့ပတ်သက်ပြီးတော့သတင်းတွေကသုတဆိုတဲ့အစီအစဉ်ကိုတော့မညညိုလွင်ကစီစဉ်တင်ဆက်ပေးထားပါတယ်ရှင်။ဒီနေ့ကမ္ဘာကြီးမှာလူသားတွေခီးသွားလာရင်းနဲ့ကုန်ပစ္စည်းကူတန်းရောင်းဝယ်ရေးလုပ်ငန်းတွေမှာဓာတ်ဆီဆိုတာကအဓိကအရေးအပါဆုံးခန္ဓာမှာရှိနေတာပါဒီလိုအရေးပါတဲ့ဓာတ်ဆီဈေးအတက်အကျကကမ္ဘာခီးသွားလုပ်ငန်းတွေနဲ့ကုန်စည်စည်းမှုလုပ်ငန်းစဉ်တွေမှာရိုက်ခတ်မှုရှိပြီးကုန်ပစ္စည်းစည်းနှုန်းအတက်အကျတွေကလည်းဒီအပေါ်မှာအများကြီးမူတည်နေတာဖြစ်ပါတယ်အခုလိုလူနေမှုစနစ်မှာအရေးပါတဲ့အကြောင်းအရာတစ်ခုဖြစ်တဲ့ဓာတ်ဆီဒီဇယ်ဆီလေယာဉ်ဆီစတဲ့ဆက်သုံးဆီတွေကိုကမ္ဘာ့ဘယ်နိုင်ငံတွေကအများဆုံးထုတ်လုပ်နေလဲဆိုတာကိုလေ့လာကြည့်မယ်ဆိုရင်တော့
အခုနောက်ဆုံးတင်ပြထားတဲ့အချက်လက်တွေအရတော့ကမ္ဘာမှာ73စီအများဆုံးထုတ်လုပ်နေတဲ့နိုင်ငံကအမေရိကန်ပြည်ထောင်စုဖြစ်ပါတယ်American ပြည်ထောင်စုဟာပြီးခဲ့တဲ့နှစ်ကတစ်နှစ်ကို73စီစီပေပါ12တန်းကျော်အထက်မှာထုတ်လုပ်မှုရှိပါတယ်။ American ပြည်ထောင်စုမှာရှိတဲ့ Alaska, Texas, မြောက်ဒါကိုတာ, New Mexico နဲ့ Oklahoma ပြည်နယ်တွေကနေအများဆုံးထုတ်ပေးနေတာဖြစ်ပါတယ်။ Russia နဲ့ Saudi Arabia ကတော့ကမ္ဘာ73စီထုတ်လုပ်မှုဒုတိယအများဆုံးနေရာတွေမှာရှိပါတယ်။ Saudi Arabia နိုင်ငံဟာကမ္ဘာမှာ73စီအရန်တူလောင်ထားမှုအများဆုံးနိုင်ငံတစ်ခုလည်းဖြစ်ပါတယ်။ဒီနိုင်ငံတွေလိုပဲကမ္ဘာမှာ73စီအများဆုံးထုတ်လုပ်တဲ့တခြားနိုင်ငံတွေကတော့ကနေဒါ၊တရုတ်၊အီရတ်၊အာရဗ်စော်ဘွားများပြည်ထောင်စု၊ဘရာဇီး၊အီရန်နဲ့ကူဝိတ်နိုင်ငံတွေဖြစ်ပါတယ်။ဒီလိုကမ္ဘာနေရာဒေသအနှံ့ရေနံစိမ်းထွက်တဲ့နိုင်ငံတွေကနေ73စီတွေကိုထုတ်လုပ်လိုက်တဲ့အခါဘယ်နိုင်ငံတွေကအများဆုံးသုံးစွဲနေတာလဲဆိုတာကိုကြည့်ရင်တော့ထုတ်ကုန်73စီအလုံးရဲ့60ရာခိုင်နှုန်းကို American ပြည်ထောင်စု၊တရုတ်၊အိန္ဒိယ၊ဂျပန်ရုရှား၊ဆော်ဒီအာရေဗျာ၊ဘရာဇီး၊တောင်ကိုရီးယား၊ဂျာမနီနဲ့ကနေဒါနိုင်ငံတွေကအသုံးပြုကြတာဖြစ်ပါတယ်။ဒီ73စီအများဆုံးသုံးတဲ့10နိုင်ငံထဲမှာအမေရိကန်ပြည်ထောင်စုကတော့သုံးစွဲမှုထိပ်ဆုံးနိုင်ငံဖြစ်ပါတယ်။ကမ္ဘာ73စီထုတ်လုပ်မှုအားလုံးရဲ့20ရာခိုင်နှုန်းကိုအမေရိကန်ပြည်ထောင်စုကသုံးတာပါ။အာဆီယံနိုင်ငံတွေထဲမှာတော့အင်ဒိုနီးရှားနိုင်ငံဟာ73စီအများဆုံးသုံးစွဲတဲ့နိုင်ငံဖြစ်ပါတယ်။အဲဒီနောက်မှာတော့စင်ကာပူ၊ထိုင်းမလေးရှားနဲ့ဖိလစ်ပိုင်နိုင်ငံတို့ရှိနေတာပါ73စီတွေကိုထုတ်လုပ်ရောင်းချတဲ့နိုင်ငံတွေအကြောင်းလေ့လာပြီးတဲ့နောက်ထုတ်လုပ်ရောင်းချတဲ့ကုမ္ပဏီကြီးတွေဘက်ကိုလေ့လာကြည့်မယ်ဆိုရင်တော့ Saudi Arabia က Saudi Aramco American ပြည်ထောင်စုက Exxon Mobil Chevron Netherlands နိုင်ငံက Shell တရုတ်နိုင်ငံက Petro China စတဲ့ကုမ္ပဏီကြီး၅ခုဟာ73စီထုတ်လုပ်မှုလုပ်ငန်းမှာအကြီးမားဆုံးကုမ္ပဏီကြီးတွေပဲဖြစ်ပါတယ်ဒီလိုထုတ်လုပ်လိုက်တဲ့73စီတွေထဲမှာလူတွေအများဆုံးနေ့စဉ်မရှိမဖြစ်လိုအပ်တဲ့ဓာတ်ဆီကိုဝယ်ယူအသုံးပြုကြတဲ့အခါဘယ်နိုင်ငံတွေကဓာတ်ဆီဈေးနှုန်းအသက်သာဆုံးလဲဆိုတာကိုနောက်ဆုံးရအချက်လက်တွေကိုကြည့်မယ်ဆိုရင်တော့ကမ္ဘာမှာဓာတ်ဆီဈေးနှုန်းအသက်သာဆုံးနိုင်ငံတွေကဗင်နီဇွဲလား၊အီရန်၊အန်ဂိုလာ၊အယ်ဂျီးရီးယားနဲ့ကူဝိတ်နိုင်ငံတို့ဖြစ်ပါတယ်။အာဆီယံနိုင်ငံတွေထဲမှာတော့မလေးရှားနိုင်ငံကဓာတ်ဆီဈေးအသက်သာဆုံးဖြစ်ပါတယ်။ဓာတ်ဆီဈေးအကြီးဆုံးကတော့ဟောင်ကောင်၊ Central African Republic, Netherlands, Norway နဲ့ဒိန်းမတ်တို့ဖြစ်ပါတယ်။အာဆီယံနိုင်ငံထဲမှာစင်ကာပူနိုင်ငံကတော့ဓာတ်ဆီဈေးအကြီးဆုံးပဲဖြစ်ပါတယ်ရှင်။မန်ညိုလွင်ရဲ့သတင်းတွေကတူတာအစီအစဉ်ပြီးအခုတော့ပတ်စင်တင်ဆက်နေကြအထူးခြားဆန်ပြသတင်းများအစီအစဉ်ကိုကိုငိမ့်ချန်းနဲ့မခင်ပြူထွေးတို့တင်ဆက်ပေးထားပါတယ်ရှင်။အမေရိကန်သိပ္ပံပညာရှင်တွေဟာကမ္ဘာပထမဆုံးကိုဗာတာမျိုးပွားနိုင်တဲ့ဆက်ရုပ်တစ်မျိုးကိုတီထွင်လိုက်ပါတယ်။စီနိုဘောလို့နာမည်ပေးထားတဲ့ဒီဆက်ရုပ်အသေးလေးတွေဟာနှမ်းဆီလောက်ပဲရှိပြီးတော့ AI ဉာဏ်ရည်တုနည်းပညာနဲ့ဖားရကောင်ရဲ့ဆဲတွေကိုတုံပြီးဖန်တီးထားတာပါ။ Vermont တက္ကသိုလ်, Tufts တက္ကသိုလ်နဲ့ Harvard တက္ကသိုလ်တို့ကပါဝင်တဲ့သိပ္ပံပညာရှင်အဖွဲ့ကရှာဖွေတွေ့ခဲ့တာဖြစ်ပါတယ်။ဒီသက်ရှိဆက်ရုပ်ကလေးစီနိုဘော့ဟာဖားရရတဲ့ဆဲရပေါင်းများစွာကိုစုစည်းပြီးတော့ကလေးတွေအဖြစ်မွေးထုတ်ပေးနိုင်တာပါ။အဲဒီဆက်ရုပ်ကမွေးလာတဲ့ကလေးတွေကလည်းဆက်ပြီးတော့မျိုးပွားသွားနိုင်ပါတယ်။ဗီဒီယိုဂိမ်းတွေက Pac-Man အကောင်လေးနဲ့တူတဲ့ Sinobot ဆက်ရုပ်လေးကို AI ဉာဏ်ရည်တုနည်းပညာကဒီဇိုင်းထွင်ဖန်တီးခဲ့တာဖြစ်ပြီးတော့အဲဒီပုံစံဟာပိုးပြီးတော့မျိုးပွားနိုင်စွမ်းလည်းရှိပါတယ်။ဒီဆက်ရုပ်မျိုးပွားနည်းဟာလုံးဝအသစ်ဖြစ်ပြီးတက်ရှိတဲ့ဝါရီအပင်တွေမျိုးပွားတဲ့နည်းနဲ့လည်းမတူဘူးလို့ Vermont တက္ကသိုလ်ကကွန်ပျူတာသိပ္ပံပညာရှင်တဦးကပြောပါတယ်။အနာဂတ်မှာဒီစီနိုဘော့ဆက်ရုပ်လေးကိုဆေးပညာရပ်ပိုင်းဆရာမအသုံးပြုဖို့ရည်ရွယ်ပေမဲ့လည်းတကယ်လက်တွေ့မှာတော့တင်းကျပ်တဲ့အစည်းကမ်းတွေနဲ့ရင်ဆိုင်ရဖို့ရှိပါတယ်။အကြောင်းကတော့သတိဆန်တကောင်ရဲ့ဆဲကိုအသုံးပြုထားတာကြောင့်ပါ။အခုလိုတွေးဆချက်ကိုတော့ပြီးခဲ့တဲ့ဒီနေ့လာနေက Proceedings of the National Academy of Sciences PNAS Channel မှာဖော်ပြထားပါရဲ့ရှင်။ပြင်းထန်တဲ့ဒဏ်ရာအနာတွေကိုအဝေးကနေစောင့်ကြည့်စစ်ဆေးနိုင်မဲ့ Smart Party တမျိုးကိုစင်ကာပူနိုင်ငံကသုတေသီတွေတီထွင်လိုက်ပါတယ်။ဒီ Smart Party ကိရိယာကြောင့်ဆရာဝန်ရှိကိုလူကိုယ်တိုင်သွားပြစရာမလိုတော့ပါဘူး။အကြည့်အောင် Party မှာအာယုံခံကိရိယာတွေထည့်သွင်းထားတာကြောင့်ဒီ Party ကအနာကထွက်လာတဲ့အရေးတွေကိုလေ့လာပြီးသတင်းအချက်အလက်တွေပေးပို့နိုင်တာပါ။အနာရဲ့အပူချိန်၊ Bacteria အမျိုးအစား၊ pH ပါဝင်မှုနဲ့အနာကရောင်နေသလားစားတဲ့အချက်တွေကို15မိနစ်အတွင်းပေးပို့ဖို့အတွက်စင်ကာပူအမျိုးသားတက္ကသိုလ်က
သိပ္ပံပညာရှင်တွေကတီထွင်လိုက်တာပါ VK လို့နာမည်ပေးထားတဲ့ဒီပတ်ဒီဟာအချက်အလက်တွေကို smartphone app ကနေတဆင့်ဆရာဝန်ရှိပေးပို့နိုင်တာပါဆရာဝန်ကဒီထက်အချက်အလက်တွေကိုပို့ပြီးလိုချင်ရင်တော့အနာရဲ့အရေးကိုရယူပြီးဓာတ်ခွဲကန်းကိုပို့ရမှာပါအဲ့ဒီဓာတ်ခွဲကန်းကိုပို့တဲ့နည်းလမ်းကနိုင်အနှဲငယ်သို့မဟုတ်ရက်အနှဲငယ်ကြာနိုင်ပါတယ်အခု smart party ကတော့အနာရဲ့ယောဂပိုးဝင်နေသလားဆိုတာကိုမြန်မြန်သိစေနိုင်မှာပါအခုလောလောဆယ်တော့ခြေထောက်သွေးမလျှောက်တာကြောင့်ဖြစ်တဲ့အနာတွေကိုစောင့်ကြည့်ဖို့အတွက်စမ်းသပ်နေပြီးစီးကြိုကြောင့်ဖြစ်တဲ့ခြေထောက်အနာတွေကိုလည်းစောင့်ကြည့်နိုင်ဖို့အတွက်မျှော်မှန်းထားပါတယ်ခင်ဗျာအင်းဒီယားနိုင်ငံအလဲပိုင်းမဒရာပရာဒေ့ရှ်မြို့ကကျောင်းဆရာတယောက်ဟာအာဂရာမြို့ကကဘာကျော် Touch မှာအဆောက်အုံပုံစံတူအသေးစားအိမ်တစ်လုံးကိုသူ့စနီးအတွက်စောက်ပေးလိုက်ပါတယ် Touch မှာအဆောက်အုံအတိုင်းအချိုးကိုက်အရွယ်အစားသေးထားတဲ့အိမ်ထဲမှာအိတ်ခမ်းလေးကနဲ့စားကြည့်ကန်းအပြင်စနီးတွေရဲ့တောင်းဆိုချက်အရတရားထိုင်တဲ့အခန်းကိုလည်းထည့်သွင်းထားပါတယ်အဖြူပေါင်းမိုးနဲ့အတွင်းဘက်မှာတော့ရွှေရောင်ခြေသားထားပြီးအလှဆင်ထားတဲ့သူ့ရဲ့အိမ်ဟာ1632ခုနှစ်ကမဂိုအေဂရစ်ဘုရင်ကြီးရှာဂျဟန်ကသူ့မိဖုရားကိုမြှုပ်နှံဖို့အလို့သမားပေါင်း2000ကျော်သုံးပြီးစကြင်ကြောက်တွေနဲ့စောက်ထားတဲ့ကဘာကျော်အဆောက်အဦးကြီးရဲ့ပုံစံတူဖြစ်ပါတယ်။ Touch မဟာအဆောက်အဦးကိုကိုယ်တိုင်သွားရောက်ခဲ့တယ်လို့အင်တာနက်ကဓာတ်ပုံတွေအတိုင်းအချိုးကိုက်အင်ဂျင်နီယာတွေနဲ့စောက်လုပ်တာဖြစ်တယ်လို့အိမ်ပိုင်ရှင်ကျောင်းဆရာအာနန်ပရာကက်ချောက်စီကပြောပါတယ်။ကဘာကျော် Touch မဟာအဆောက်အုံဟာအိန္ဒိယနိုင်ငံသမိုင်းမဂိုအေဂရီရဲ့မိဖုရားပေါ်ထားတဲ့မြစ်တာသင်္ကေတသမိုင်းဝင်အထိမ်းအမှတ်အစအဦးဖြစ်တယ်လို့နှစ်စဉ်ခီးသည်ခုနှစ်တန်းလောက်လာရောက်လည်ပတ်တဲ့နေရာလည်းဖြစ်ပါတယ်။အခုကျောင်းဆရာချုပ်စီသူ့စနီးအတွက်ပုံစံတူစောက်ဖို့ဒေါ်လာ2,600လောက်ကုန်ကျခံခဲ့ရပြီးအနောက်ဘန်ကောကပြည်သူ့ကပညာရှင်တွေနဲ့အိန္ဒိယနိုင်ငံတဝန်ကစောက်လို့ရေးပညာရှင်တွေကိုခေါ်ယူခဲ့ရပါတယ်ရှင်။ကိုငင်းချင်းနဲ့မခင်ဖြူထွေးစီစဉ်တင်ဆက်ပေးထားတာပါရှင်။အခုကျမတို့ထုတ်လွှင့်တဲ့အစီအစဉ်တနအိစာအစအဆုံးကိုတော့အစီအစဉ်ပြီးပြီးချင်းည10နာရီကနေ17နာရီမှာလည်းပြန်ပြီးတော့နားဆင်ရှုစားနိုင်ပါတယ်။ဒီကနေ့ညတွေအပတ်စဉ်ကဏ္ဍတွေအပြီးအခုတော့သတင်းချင်းချုပ်ကိုကိုအောင်မြတ်သူပြောပြပေးပါရှင်။ရန်ကုန်မြို့တွေငင်းချင်းစွာဆန္ဒပြသူတွေကိုစစ်ကားနဲ့တိုက်ပြီးတော့လူစုခွဲလို့ဆန္ဒပြသူအများအပြားတိဆုံးခဲ့ရတဲ့ဆိုတဲ့သတင်းပေါ်မှာထိတ်လန့်တုန်လို့မိတယ်လို့ရန်ကုန်အမေရိကန်တန်ယုံကထုတ်ပြန်ပါတယ်။ရန်ကုန်တိုင်းကြီးမြင့်နိုင်မြို့နယ်မှာဆက်အနာရှင်စန့်ကျင်ရေးဆန္ဒပြလူအုပ်တွေကိုစစ်တပ်ကကားနဲ့အနောက်ကဝင်တိုက်ပြီးတော့တနက်နေ့ပြက်ကက်အကြမ်းဖက်ဖြိုခွင်းလိုက်တဲ့ကြောင့်လူ9ဦးထက်မနည်းတိဆုံးပြီးတော့10ဦးထက်မနည်းဖမ်းဆီးခံရတယ်လို့မျက်မြင်သက်သေတွေကပြောခဲ့ပါတယ်။ဆန္ဒပြသူတွေကိုကားနဲ့တိုက်လူစုခွဲရမှာဒီသတင်းနဲ့ပတ်သက်ပြီးတော့ VOA ကတိကျအတည်ပြုနိုင်ခြင်းမရှိသေးပါဘူး။တရားရသူတွေကိုတော့စစ်ဆေးရုံအမှတ်နဲ့မှာကုသပေးနေရလို့ကနေဦးသတင်းရသိထားပါဗါရယ်အာနာသိန်းစစ်ကောင်စီဥက္ကဋ္ဌဗိုလ်ချုပ်မှုကြီးမင်းအောင်လှိုင်ဟာအမျိုးသားဒီမိုကရေစီအဖွဲ့ချုပ်နာရီကသူရဦးတင်ဦးဒီဇင်ဘာလ9ရက်နေ့မနေ့ပိုင်းကတွားရောက်တွေ့ဆုံခဲ့ပါဗါရယ်စစ်ကောင်စီဥက္ကဋ္ဌအနေနဲ့ဗိုလ်ချုပ်ကြီးဟောင်းသူရဦးတင်ဦးရဲ့နေအိမ်ကိုတွားရောက်တွေ့ဆုံရင်းနှီးနှုတ်ဆက်ပြီးတော့ကျမရဲ့အခြေအနေတွေကိုမေးမြန်းခဲ့တယ်လို့စစ်ကောင်စီထုတ်ပြန်ချက်ထဲမှာဖော်ပြပါဗါရယ်တမတော်ကာကွယ်ရေးဦးစီးချုပ်ဟောင်းနဲ့အမျိုးသားဒီမိုကရေစီအဖွဲ့ချုပ်နာရီကဆိုပြီးတော့စစ်ကောင်စီကြေညာချက်မှာသူရဦးတင်ဦးကိုရည်ညွှန်းပေါ်ပြပါရယ်ပိုဟမန်ဂျီဖရန်စစ်ဟာဥရောပကိုရွှေ့ပြောင်းဝင်ရောက်လာသူတွေကိုတွေးဆမှုအတွက် Green နိုင်ငံကျွန်းကျွန်းဖြစ်တဲ့ Las Boas ကျွန်းကိုအခုတနင်္ဂနွေနေ့မှာတွားရောက်ပါရယ်ဒီဒုက္ခသည်စခန်းကိုတွားတာဟာပိုဟမန်ဂျီရဲ့ဒုတိယမြောက်အကြိမ်လည်းဖြစ်ပါရယ် Cyprus နဲ့ Green နိုင်ငံတွေကိုတွားရောက်မဲ့9ရက်ကြာခီးစဉ်အတွင်းမှာ Pope အနေနဲ့ရွှေ့ပြောင်းချေချလာသူတွေရဲ့ဒုက္ခဒုက္ခတွေကိုအထူးလေးပြောကြားခဲ့ပါရယ်ပိုဟမင်းကြီးစကားပြောမဲ့ရွက်ဖြင့်တဲ့ရှိရာကိုလူအုပ်ကြီးကတန်းစီနေတာမို့ရဲရရှိတဲ့ဒါဇင်နဲ့ချီပြီးတော့တက်ပြန့်ချထားပါဗါး Green နိုင်ငံဟာသူ့ရဲ့ကျွန်း၅ခုပေါ်မှာဥရောပကိုရွှေ့ပြောင်းအခြေချလာသူတွေကိုထောင်ခဲ့သူသောအဆောက်အဦတွေမှာထိန်းသိမ်းထားတာမို့လူခွင့်ရေးအဖွဲ့တွေရဲ့အပြင်းထန်ဝေဖန်မှုတွေကိုခံနေရတာလည်းဖြစ်ပါတယ်ခင်ဗျာဒီကနေ့ညပိုင်းအတွက်သတင်းချင်းချုပ်ကိုတော့ကိုအောင်မြတ်သူပြောပြပေးခဲ့တာပါရှင်ဒီကနေ့အတွက်အစီအစဉ်ထုတ်လို့ရမှုကကိုဇော်ဝင်းလိုင်ဖြစ်ပါတယ်အသံပိုင်းနဲ့ရုပ်ပိုင်းဆိုင်ရာအင်ဂျင်နီယာတွေကတော့ Cedric Franklin နဲ့ Justin Threto ဖြစ်ပါတယ် VUE အစီအစဉ်တွေကိုနားတော်တာဆင်ကြားတဲ့အတွက်အထူးပဲကျေးဇူးတင်ရှိပါတယ်ရှင်သောတာရှင်များနဲ့တကွာမြန်မာပြည်သူပြည်သားအားလုံးဘေးပညာဝေးကွာကိုရောစိတ်ပါရှင်လန်းချမ်းမြေကြပါစေကျမများသတင်းအောင်ပါရှင်